စိတ်ကိုလေ့လာသုံးသပ်ခြင်းယုံကြည်ကိုလေ့လာသိတတ်ပြီးယုံကြည်ကိုလေ့လာပြီးတဲ့အခါကျတော့စိတ်နဲ့စေတသိက်ပေါင်းဖွဲ့ထားတဲ့နာမ်ကြောင့်လည်းလေ့လာပြီးခဲ့ကြပြီဒီကနေ့နာမ်တရားတွေကစိတ်ကိုသိတဲ့ထုံးလုံးပြီးတော့လေ့လာသုံးသပ်ကြည့်ကြရအောင်ဟုတ်ပါပြီစိတ်ကြောင့်ပြောမယ်ဆိုလို့ရှိရင်စေတသိက်ကလည်းပဲပါလာသို့တော့စေတသိက်အကြောင်းတွေကိုနောက်ရက်များမှာသိတတ်ပြောမှာဖြစ်တယ်ဟုတ်ပါပြီဒီကနေ့သိတတ်စိတ်ကလေးကိုပဲလေ့လာသုံးသပ်ကြည့်ကြရအောင်ဒီကနေ့ပြောတဲ့စိတ်ဆိုတဲ့အထက်မှာစေတသိက်တွေမပါသေးဘူးလို့ဒီလိုမှတ်မှန်ပါဗျာအဲ့တော့ဒီနေ့ပြောနေကြတဲ့စိတ်လို့ဆိုတဲ့အထက်မှာတော့စိတ်ရောစေတသိက်ရောနှမျိုးစိတ်မချမ်းသာဘူးလို့ပြောတာစိတ်တတ်ကချမ်းသာတယ်မချမ်းသာဘူးမရှိဘူးစေတသိက်နဲ့တွဲမှစိတ်ချမ်းသာတယ်စိတ်ချမ်းသာဘူးလို့ပြောလို့ရတယ်ဟုတ်လားပါဗျာစိတ်ပြောရင်စိတ်မပြောဘူးအဲ့ဒီစကားကလည်းပြောရင်စိတ်မပြောရင်စိတ်ဆိုတာစိတ်တတ်ကပြောတာလည်းမရှိဘူးမပြောတာလည်းမရှိဘူးသဘာဝစိတ်လေးမှာဟုတ်လားပါစေတသိက်တွေနဲ့တွဲတဲ့အခါကျတော့မှပြောတယ်မပြောဘူးဆိုတာဖြစ်တယ်လို့ဒီလိုမှတ်မှန်ပါဗျာဒီနေ့တော့စိတ်ကလေးတစ်ခုရဲ့အကြောင်းကိုပြောအောင်စိတ်ဆိုတဲ့သဘာဝတရားလေးဟာနာမ်ထဲမှာတော့သူကမူလဗရဏအဓိကကြတယ်စေတသိက်တွေရဲ့ဥဆောင်ဥရဲ့ဖြစ်တယ်ဒါကြောင့်သုံးတန်ပါဠိတော်တွေထဲမှာဓမ္မပဒကထာကမနောပုပ္ပေကမဓမ္မခံစားမှုမှတ်သားမှုစိတ်ဆောင်မှုဆိုတဲ့သဘာဝတရားတွေထဲမှာစိတ်ဟာရှေ့ကဆောင်းနေပါတယ်လို့ဘုရားမြတ်စွာကဒီလိုခေါ်တယ်မှန်ပါပါစိတ်ကရှေ့ဆောင်နေတယ်ဆိုတာစိတ်ဖြစ်မှစေတသိက်တွေဖြစ်လာတယ်စိတ်မဖြစ်ရင်စေတသိက်တွေမဖြစ်ဘူးဖြစ်တဲ့အခါမှာတော့တူတူပဲဖြစ်ကြတယ်ဒါမို့အတူတကွဖြစ်တယ်အတူတကွချုပ်တယ်အာယုတစ်ခုတည်းကိုစုပြီးတော့အာယုပြုကြတယ်မိယာဝတ္ထုကလည်းတစ်ခုတည်းပဲဆိုလိုတာကစိတ်နဲ့စေတသိက်ဟာတစ်ခုအနေနဲ့ဖွဲ့စည်းထားတယ်ဟုတ်လားဆိုတော့ယုတ်ရှိခုဆိုတာဟာတစုတည်းမှာယုတ်ရှိခုအပေါင်း9ခုအပေါင်း10ခုအပေါင်းဆိုတာလိုပဲစိတ်မှာလည်းအနည်းဆုံး10ခုပေါင်းထားတဲ့စေတသိက်9ခုနဲ့စိတ်တစ်ခုဒါကဖြစ်စဉ်မှာအဲ့ဒါလိုသွားမယ်မှန်လားဒီကနေ့စိတ်တစ်ခုဆိုတာရဲ့အကြောင်းကိုပြောစိတ်ကိုခွဲခြားစိတ်ပြန်လိုက်တဲ့အခါအဘိဓမ္မာတရားတော်ရစိတ်ဟာ89မျိုးရှိတယ်89မျိုးဆိုတာရှိနိုင်တာကိုပြောတာမှန်ပါပါလူတွေရဲ့နေစဉ်ဘဝမှာရှိနေတာကိုပြောတာမဟုတ်ဘူးရှိနိုင်တာကိုပြောတယ်မှန်ပါပါဘုန်းကြီးတို့နေစဉ်ဘဝမှာဆိုရင်89မဖြစ်ဘူးလူတိုင်းမှာလည်း89မဖြစ်ဘူး89ဆိုတာမွေးရပါလိမ့်မဟုတ်ဘူးတဲ့နော်မှန်ပါဗျာအဲ့ဒီ89ကိုပဲစိတ်တစ်ခုရုပ်90လို့ခေါ်တာမှန်ပါပါတစ်ခုရောက်နေတဲ့90 89ဇာတိအားတွေနဲ့မြောက်ပွားလိုက်တဲ့အခါကျတော့လောကုတ္တရာစိတ်ဟာအကျေဖြစ်ချမှု121အဘိဓမ္မာသင်တဲ့ပုဂ္ဂိုလ်တိုင်းဟာရှင်းဥစွာစိတ်89အကျေ121ဆိုတာကြာဝနာဝရှိနေကြပြီလားမှန်ပါပါတို့ဒီနေ့လေ့လာရမှာကအဲ့ဒီဝိဓမ္မာသင်္ကာကျမ်းလာစိတ်တိုင်းမှာပြဆိုထားတဲ့အစဉ်နဲ့မပြောဘဲနဲ့လူတွေရဲ့တဏ္ဍာမှာဘယ်ပုံပဲဖြစ်လာတယ်ဆိုတာကိုမြင်ဖို့ဘုန်းကြီးတော့ပြောပါမယ်မှန်ပါပါကျမ်းစာထဲမှာတော့မှတ်တမ်းတင်ထားတဲ့အနေနဲ့ရေးသားထားတာစုံစုံစိစိရေးသားထားတာနော်မှန်ပါပါကျမ်းစာထဲကအစဉ်နဲ့လူတွေရဲ့တဏ္ဍာမှာဖြစ်တဲ့အစဉ်ကတစ်မျိုးစီပဲ
ကျမ်းစာတွေကအစဉ်ကိုဒီတနက်ကမှလို့ခေါ်တယ်ခေါ်ပြောတဲ့အစဉ်ခေါင်းစဉ်နဲ့ခေါ်သွားတာဖြစ်စဉ်မဟုတ်ဘူးအစဉ်ဆိုတာနှမျိုးရှိတယ်ခေါ်ပြောတဲ့အစဉ်လားဖြစ်စဉ်လားကျမ်းစာထဲမှာပေါ်ပြထားတာကခေါ်ပြောတဲ့အစဉ်အနေနဲ့သာပေါ်ပြတာလူတွေရဲ့တဏ္ဍာမှာဖြစ်နေတဲ့ဖြစ်စဉ်နဲ့ပြောတာမဟုတ်ဘူးအဲ့ဒါကြောင့်မို့လို့လူတွေရဲ့တဏ္ဍာမှာစိတ်ဆိုတာဘယ်တော့မှစပြီးဒီဘဝတာတစ်ခုပေါ့လေဒီတဘဝမှာအစဆုံးစိတ်ကဘယ်စိတ်လဲဘယ်စိတ်မှာအဆုံးသတ်မလဲအဲ့ဒီစိတ်ရဲ့အမျိုးအစားကဘယ်လိုစိတ်လဲလူတွေမှာအခြေခံစိတ်ကဘယ်နှခုရှိတယ်လဲဖြစ်ပေါ်လာတဲ့စိတ်တွေကဘယ်နှခုရှိတယ်လဲဆိုတာကိုဆိုင်ရာအကြောင်းလေးတွေကိုကြည့်ပြီးတော့စိတ်ဓာတ်နုပဒနာသဘောမျိုးကိုယ်စိတ်ကလေးကိုကိုသိတော့ဒီလေးခေါ်တယ်နော်မှန်ပါပါဗျဒါမှရောက်ရင်တစ်ခုမှတ်ထားလို့ရတာဘဝတန်လျာမှာစိတ်အစဉ်ဟာပြတ်တောက်သွားတယ်ဆိုတာမရှိတော့ရှားတယ်မရှိဘူးလို့ပြောနိုင်တယ်အကြာကြီးပြတ်တောက်သွားတဲ့အခါမှာလုံးဝမရှိဘူးလားလို့ပြောလို့ရှိရင်ပုဂ္ဂိုလ်နှစ်ဦးမှာတော့ရှိနိုင်တယ်လို့ဒီလိုပြောပေါ့နော်မှန်ပါပါဗျာစိတ်အစဉ်ပြတ်တောက်သွားပြီးတော့နေတဲ့ပုဂ္ဂိုလ်ကြီးကသမ္မာပုဂ္ဂိုလ်တရားအနေနဲ့ပြောလို့ဆိုလို့ရှိရင်ဇန်တရားကိုအားထုတ်ပြီးတော့စိတ်ကိုမုန်းတီးရရှာမုန်းတီးတယ်ဆိုတာဒေါသနဲ့မုန်းတာမဟုတ်စိတ်ကိုမလိုချင်တာမှန်ပါပါဗျာစိတ်ရဲ့အပြစ်တွေကိုမြင်တာဆိုတော့ဇန်တရားအားထုတ်လို့သူကစေတဇန်ဆင်းလောက်ထိအောင်ရောက်သွားတယ်အဲ့ဒီရောက်သွားတဲ့ပုဂ္ဂိုလ်ကဒီစကားလေးနဲ့ဆိုရင်ပင်စမဇန်ပေါ့နော်ဇန်လေးမျိုးနည်းနဲ့ဆိုရင်စေတဇန်ပင်စမဇန်အဆင့်ရောက်သွားတဲ့အခါမှာအဲ့ဒီဇန်ရပုဂ္ဂိုလ်ကြီးကဘယ်လိုတွေးလို့ဆိုရင်အေးစားကြနာလည်းဒီစိတ်ပဲအိတ်ချင်တာလည်းဒီစိတ်ကအိတ်ချင်လို့လိုက်အိတ်နေရတယ်စိတ်ကစားကြလို့လိုက်စားနေရတယ်စိတ်မရှိရင်သိကောင်းမှာပဲဆိုတဲ့အတွေးဝင်သွားတယ်မှန်ပါဗျာအတွေးဝင်သွားတော့သူ့ရဲ့တမာရီစွမ်းအားကအလွန်ကောင်းတယ်သူကုသကံကအလွန်ထက်တယ်သူ့ရဲ့စိတ်ဆန္ဒဟာပြည့်လူသားရဆိုတာအဲ့ဒီကြမှာနော်မှန်ပါပါဗျာပြောင်းနိုင်လေးထုံးရုံနဲ့တော့လူသားရအောင်မဟုတ်သေးဘူးမှန်ပါဗျာအဲ့ဒီမှာတကယ်လို့သူကဒီစိတ်ဖြစ်မလာရင်ကောင်းမှာပဲဆိုတဲ့သူ့ရဲ့ဆန္ဒဒီဘဝကကွယ်လွန်လေးစားရောက်သွားလို့ဇန်စိတ်နဲ့ကွယ်လွန်လေးစားရောက်သွားတဲ့အခါအတင်ညတတ္တအတင်ညတတ္တစိတ်မဲ့တတ္တဝါဆိုတဲ့ပြမာကြီးတော့ဖြစ်တယ်မှန်ပါပါဒီဘဝကထိုင်ရတဲ့ဟိုဘဝမှာထိုင်ရဒီဘဝအိပ်ရတဲ့ဟိုဘဝမှာအိပ်ရရုပ်တုကြီးတို့ပဲဘယ်လောက်ကြာကဘာ900ကြာမယ်အဲ့ဒီမှာအတင်ညတပုံစံအဲ့လိုဓမ္မမျိုးဖြစ်နေတော့စိတ်ဟာပြတ်တောက်သွားတယ်လို့ပြောပါမှန်ပါပါပြတ်တောက်သွားတယ်ဆိုတာယာယီရဆိုင်ထားတယ်လို့ပဲပြောအောင်ဘာဖြစ်လို့ပြတ်တောက်သွားတယ်လဲဆိုလို့ရှိရင် condition ဆိုတဲ့အကြောင်းတရားတွေကြောင့်စိတ်ဖြစ်เสียအကြောင်းတရားတွေကိုခိတ္တရဆိုင်ပြလိုက်တယ် stop လုပ်လိုက်တာပေါ့ဗျာဟုတ်ကဲ့ stop လုပ်လိုက်တဲ့အခါကျတော့ဒီစိတ်လေးကရပ်သွားတယ်ရုပ်တည်ကြီးပဲသွားတယ်စိတ်ဖြစ်เสียအကြောင်းမရှိတော့စိတ်ကရပ်ဒါပေမဲ့ဒီ stop လုပ်တာရတဲ့တန်လားလို့ဆိုမဟုတ်ဘူးအတိုင်းအတာတစ်ခုနဲ့လုပ်တာဘဝ900ပြည့်လို့ဒီတက်တန်းကုန်တဲ့တရားရဲ့ဒါပြန်ပေါ်လာဘာလို့ပြန်ပေါ် condition ပြန်ပေါ်လာအကြောင်းတရားကပြန်ပေါ်လာလောကရဆိုင်ပြီလို့တော့မရဘူးအဲ့ဒီဘုံဘဝမှာရောက်နေတဲ့ပုဂ္ဂိုလ်တွေတော့စိတ်အစဉ်ပြတ်တောက်သွားတယ်လို့ပြောလို့ရတယ်မှန်ပါပါဒါကြောင့်လို့တမဘဝင်စားတဲ့ပုဂ္ဂိုလ်တွေအဘိညာဉ်ဝင်စားတဲ့ပုဂ္ဂိုလ်တွေဟာဘုရားသာသနာလို့အတွေ့အကြုံမရှိဘူးဆိုလို့ရှိရင်ငါဒီဘဝလာတာပါလေဆိုပြီးတော့အတိတ်ဘဝတွေကိုပြန်ပြီးတော့ရှောက်ကြည့် trace လုပ်ကြည့်တယ်အပြည့်
အတိတ်ကဘဝတွေကိုပြန်ပြီးတော့နောက်ကျောင်းပြန်ကြည့်လိုက်တာဘဝကောင်းပြောင်းများစွာသွားပြီးတော့တွေ့ပြီးနောက်ပြတ်ပြီးတော့ကွက်လက်ကြီးဖြစ်သွားတဲ့ဘဝတစ်ခုသွားတွေ့တယ်မှန်ပါပါစိတ်လုံးဝရှာမတွေ့တော့တဲ့ဘဝကြီးတစ်ခုတွေ့တဲ့အခါကျတော့ဘုရားရဲ့အဆုံးအမရတဲ့ပုဂ္ဂိုလ်တွေကျတော့ဘယ်လိုတွေးပြီးလို့ဆိုရင်ငါကအဲ့ဒီကြမှာတတ္တဝါရဲ့လို့ဖြစ်လာတာဘုရားတော့ငါမရှိသေးဘူးဒါငါရဲ့တန်တရာအစပဲလို့ဆိုတဲ့အယူဝါဒတစ်ခုပေါ်သွားတယ်မှန်ပါပါဗျာဘာလို့လဲဆိုရင်သူ့ကိုမဆုံးဖြတ်နိုင်ဒီကွက်လက်ကြီးကိုမြင်လိုက်တဲ့အခါကျငါဘုရားတော့မရှိခဲ့ဘူးနောက်မှငါဖြစ်လာတခုကဖန်ဆင်းလို့ငါဖြစ်လာတာဒီမှာပဲဆိုအတွေးတွေဝင်သွားတယ်ဘုရားမြတ်စွာသာသနာမှာရှိတဲ့ပုဂ္ဂိုလ်တွေကတော့ဒါအသိဉာဏ်ဘုံငါရောက်သွားတာပဲဖြစ်မယ်လို့ဒီလိုတွက်နိုင်တယ်ဟုတ်ကဲ့ပါအဲ့လိုတွက်ပြီးတော့ဟိုဘက်ကိုဆက်ဆင်းလာလိုက်တဲ့အခါကျတော့အဲ့ဒီ gap ဖြစ်နေတာကြီးကိုဟိုဘက်ကိုကူးကြော်လိုက်တဲ့အခါကျတော့တစ်ခါပြန်တွေ့လာတယ်ကြားထဲမှာgap ဖြစ်နေတာပေါ့နော်ဟာလာကြီးဖြစ်နေအဲ့ဒါအသိဉာဏ်ဘုံလို့သူကဆုံးဖြတ်နိုင်တယ်ပေါ့ဘုရားသာသနာမှာရှိတဲ့ပုဂ္ဂိုလ်တွေအခြားဘာသာမှာရှိတဲ့ပုဂ္ဂိုလ်တွေကတော့ဒါမဆုံးဖြတ်နိုင်တော့ဘူးပိဿာအယူဝါဒတစ်ခုကိုယူမိသွားတတ်တယ်မှန်ပါပါနောက်ပုဂ္ဂိုလ်တစ်ခုကဘယ်လိုလုပ်လို့ဆိုလို့ရှိရင်အနာဂတ်နဲ့ယဟန္တာအဲ့ဒီအနာဂတ်ယဟန္တာဟာစိတ်ကိုခိတ္တခဏရဆိုင်တဲ့និရောဓသမဘတ်ကိုဝင်စားလိုက်မယ်ဆိုလို့ရှိရင်တော့လေ9ရက်လောက်ဒီစိတ်အစဉ်လေးကပြတ်တော့သွားနိုင်တယ်သို့တော့9ရက်တည်းကြော်ပြီးတော့ဝင်စားလေးမရှိဘူးဘာဖြစ်လို့ဝင်စားလေးမရှိတယ်လဲဆိုလို့ရှိရင်လူတွေရဲ့အသက်ပြောကြတယ်မို့လားထမင်းအသက်9ရက်ဆိုတာလေမှန်ပါဗျာတဘာဝတည်နေတာတေးရမသေးတာအသာထားသူထိနိုင်တဲ့အရာက9ရက်ပဲရှိတယ်ပေါ့မှန်ပါဗျာဘုရားတော့ဒီ9ရက်ကကြော်လို့တေးရင်မှတော့တေးမှာပေါ့လေတေးအောင်ပြောတာမဟုတ်ဘူးเนาะမှန်ပါဗျာခန္ဓာကိုယ်ကိုထိထိဆောက်ရှောက်နိုင်တဲ့အစာအာဟာရရဲ့စွမ်းရည်တတိယ9ရက်ကြာကုန်သွားပြီလို့ဆိုလို့လေရှေ့ကိုဆက်ထိန်းနေတာဒီအာဟာရမထိန်းနိုင်တော့ဘူးလို့ပြောတာเนาะမှန်ပါဗျာအဲ့ဒီဆက်မထိန်းနိုင်တဲ့ဘက်ကိုဆက်တွန်းသွားနေလို့ရှိရင်ကိုယ့်ကိုညှင်းဆဲရရောက်တယ်ဒါကြောင့်မလို့និရောဓသမဘဝင်စားတဲ့အခါမှာ9ရက်ပဲဝင်စားတယ်မှန်ပါဗျာ9ရက်တည်းပို့ပြီးတော့ဝင်စားလိမ့်မရှိကြဘူးစိတ်ကိုဖြတ်တောက်လိုက်ခိတ္တခဏဖြတ်တောက်ထားလိုက်စိတ်ဆိုင်ရာတွေအကုန်လုံးပြတ်တောက်သွားတဲ့အချိန်မှာစိတ်လည်းမပေါ်လာတော့ဘူးစေတသိက်လည်းမပေါ်လာတော့ဘူးစိတ်ကြောင့်ဖြစ်တဲ့ရုပ်တရားတွေဆိုတာလည်းရာဆိုင်သွားတယ်။ဘာလို့ခြံလို့ဆိုတော့အတိတ်ဘဝကကံရဲ့စွမ်းအားတွေနဲ့ကာမဇာယုတ်တွေရောလည်းပတ်နေသေးတယ်။ဥဒ္ဓရဲ့စွမ်းအားနဲ့ဥဒ္ဓဇာယုတ်တွေလည်းပတ်နေသေးတယ်။မဝေစားခင်ကစားထားတဲ့အာဟာရရဲ့စွမ်းအားကြောင့်အာဟာရဇာယုတ်တွေတော့ဖြစ်နေသေးတယ်။ဟောဒီအချိန်မှာစိတ်ဟာပြတ်တောက်သွားတာဒီနှစ်ခုလို့ဒီလိုပြောနိုင်တယ်ပေါ့နော်မှန်ပါပါဗျာဒီပြင်အချိန်မှာဆိုရင်စိတ်ဟာပြတ်တောက်သွားတာမရှိဘူးတန်လျာထဲမှာရှေ့စိတ်ချုပ်ရင်နောက်စိတ်ဖြစ်တယ်ဒီတိုင်းနဲ့သွားနေတာဘဝတန်လျာမှာဘယ်ကစားခဲ့တယ်လို့ပြောလို့မရတော့အောင်အလွန်ရှင်းကြတယ်ရသော်ဘုရားသခင်ကိုယ်တော်မြတ်ကအနတ်မတည့်ခေါ်ရန်တန်တာတော်တဲ့ဖြစ်လိုက်၊အိုလိုက်၊နာလိုက်၊သေလိုက်ဆိုတဲ့ဒီဖြစ်စဉ်ကြီးတစ်ခုဟာအနတ်မတဲ့ကောင်ဘယ်ကစခဲ့တာလုံးလို့ရှေ့ကိုဆက်ပြီးတော့တွေးမယ်ဆိုလို့ရှိရင်ဘယ်တော့မှလမ်းဆုံးမရောက်ဘူးလို့ပြောတာမှန်ပါပါအနုအမတအဲ့ကစကားလုံးရဲ့အဓိပ္ပာယ်ကိုတနည်းဖွင့်ဆိုတာကအနုအတိညာနဲ့နောက်ကြောင်းပြန်ပြီးတော့လှည့်လိုက်လို့ရှိရင်တဲ့အမတမသိနိုင်တဲ့အဲ့ကအစရှိတယ်ဒါကိုအနမတက်လို့ခေါ်တာနော်မှန်ပါပါဗျာအနမတက်ကအနုအမတအဲ့ကဆိုတဲ့ဒီစကားလုံးသုံးလုံးကိုပေါင်းထားတာအနုနောက်ကြောင်းပြန်လိုက်တဲ့အခါမှာအမတမသိနိုင်တဲ့အဲ့ကအစကိုမသိနိုင်ဘူးလို့ပြောတာမသိနိုင်ဘူးဆိုတာနဲ့မရှိဘူးဆိုတာနဲ့မတူဘူးနော်မှန်ပါပါဗျာဒါလေးလည်းသတိထားပါမသိဘူးပြောတာလားမရှိဘူးပြောတာလားဟုတ်လားမသိနိုင်ဘူးပြောတာ
လိုက်နောက်ကြောင်းပြန်ရှားနေလို့ရှိရင်မဆုံးနိုင်တော့ပါဘူးလို့ဆိုတာမျိုးလိုပဲဟုတ်ကဲ့လားမှန်ပါဗျာမဆုံးနိုင်တော့ဘူးနောက်တစ်နည်းကနာအမတဧကအနမတက်ကအစကိုမသိနိုင်ဘူးလို့ဒီလိုပြောရသော်ဗျာဟောထားတယ်အနမတက်ကတန်တရားရဲ့အစမသိနိုင်ဘာဖြစ်လို့မသိနိုင်တာလဲဆိုရှည်ကျင်တိုင်းရှည်လို့မသိဘူးမှန်ပါဗျာသိရှိကြတဲ့အချိန်ကနေဖြစ်လို့ရှိရင်လူတွေပြောကြတယ်မဟုတ်လားဟိုးရှည်ရှည်တုန်းကပဲဒါတော့ရှည်တာတော့လို့မေးရင်တော့ပြောနိုင်မှာမဟုတ်ဘူးနော်အဲ့ဒါလိုမသိနိုင်တဲ့အစတွေကဖြစ်လာတဲ့စိတ်အစဉ်ကြီးဟာတခုပြီးတခုဖြစ်တခုပြီးတခုပြည့်နဲ့အဲ့ဒီလိုလာခဲ့တာဆုံးဖို့မဆုံးနိုင်ဘူးတဲ့ကဲကောင်းပြီဒီတဘဝနဲ့ပြောကြရအောင်ဒီဘဝရဲ့လူသားတွေအနေနဲ့ပြောရဆိုရင်ဒီဘဝရဲ့အရင်ဘဝရဲ့နောက်ဆုံးစိတ်ဒီသုတိစိတ်လို့ဒီလိုတတ်မှာမှန်ပါပါဗျကဲဒီဘဝမှာဘယ်စိတ်ကစအောင်ဆိုပရိသေရိစိတ်ကစလူသားတွေအတွက်ပရိသေရိစိတ်ဆိုတာဘာစိတ်လဲလို့ဆိုအကျိုးစိတ်ဝိပဿစိတ်လို့ခေါ်တယ်ဝိပဿဆိုတာဝိဆိုတာမတူထူးခြားတဲ့ကုသိုလ်အကုသိုလ်တွေရဲ့ပါကအကျိုးလို့ဒီလိုပြောတာမှန်ပါပါဝိသဘာဝလက္ခဏာချင်းကွဲပြားခြားနာတဲ့သဘာဝချင်းမတူတဲ့ကုသိုလ်အကုသိုလ်တွေရဲ့ပါကအကျိုးတရားအဲ့ဒါကိုဘာသာမပြန်ဘဲနဲ့ဝိပဿစိတ်ကိုပြောလိုက်တယ်ဒီလိုတဲ့တဏ္ဍာမှာအဲ့ဒီအကျိုးပေါ်နေတဲ့စိတ်တွေရှိတယ်အကျိုးဆိုတာဘုရားရဲ့အကျိုးလုံးဆိုအတိတ်ဘဝကကံတစ်ခုရဲ့အကျိုးကံပေါင်းပေါ်များစွာရှိတဲ့ထဲကကံတစ်ခုခုရဲ့အကျိုးအဲ့ဒီအကျိုးအနေနဲ့ဒီဘဝမှာပထမဆုံးပေါ်လာတဲ့စိတ်လေးကိုပရိသေရိစိတ်လို့ခေါ်တယ်။ကံလူသားတွေရဲ့ပရိသေရိစိတ်ဟာအကျဉ်းအားဖြင့်နှမျိုးပြောရအောင်အတိညာဏ်ပါတဲ့ပရိသေရိစိတ်နဲ့အတိညာဏ်မပါတဲ့ပရိသေရိစိတ်ဒီလိုနှမျိုးခွဲလို့ရတယ်။စာပေလို့ပြောရင်ညာဏတံပယုညာဏဝိပယုပေါ့နော်မှန်ပါပါဗျာညာဏတံပယုဆိုတာအတိညာဏ်ပါတဲ့ပရိသေရိစိတ်ညာဏဝိပယုဆိုတာအတိညာဏ်မပါတဲ့ပရိသေရိစိတ်အဲ့ဒါကိုအဘိဓမ္မာသင်္ဃာလေ့လာတဲ့လူတွေနဲ့ပြောလို့ဆိုရင်မဟာဘုရစိတ်၈ခုပေါ့အတိညာဏ်ပါတဲ့ပရိသေရိစိတ်ကအတိညာဏ်ပါတဲ့ဝိပဿစိတ်က၄ခုအတိညာဏ်မပါတာက၄ခုပေါင်းလိုက်တော့၈ခုဖြစ်တယ်မှန်ပါအဲ့တော့လူသားတစ်ယောက်တာမန်အခြေခံတဲ့လူသားတစ်ယောက်အကြမ်းဖျင်းအပြင်ပြောမယ်ဆိုရင်မာဝိပဿစိတ်၈ခုတည်းကတစ်ခုခုနဲ့ပရိသေရိနေလာကြတယ်လို့ပြောအောင်မှန်ပါဗျာအေးလူစမမီတဲ့ပုဂ္ဂိုလ်တရားကိုပြောမယ်ဆိုလို့ရှိရင်ဒီရဲ့နေကြတဲ့ဝိပဿစိတ်တစ်ခုရှိနေတယ်အဲ့ဒါကဥပိ္ပခတန်တိရဏစိတ်လို့ခေါ်တယ်နော်မှန်ပါဗျာစကားလုံးတွေကတော့တစ်ခါတည်းရန်ဒီအဘိဓမ္မာစကားလုံးတွေကကြာဝနာမှာမရှိတဲ့ပုဂ္ဂိုလ်သို့မဟုတ်ပါဠိဘာသာနဲ့ဝေးနေရင်တော့နည်းနည်းလေးအခက်အခဲရှိအောင်ရှိနေမယ်သို့တော့နာမည်လေးတော့မှတ်ထားမယ်တန်တိရဏဥပိ္ပခတန်တိရဏကုသလဝိပဿစိတ်လို့ခေါ်တယ်ကုသလဝိပဿဆိုတာကုသိုလ်ရဲ့အကျိုးကုသိုလ်ရဲ့အကျိုးဖြစ်တဲ့ဥပိ္ပခတန်တိရဏစိတ်အဲ့ဒါကဘယ်လိုပုဂ္ဂိုလ်တွေတော့ဆိုလူဘဝမှာလူစင်မမီပဲနဲ့ဖြစ်လာတယ်တရေကပဲမျက်စိပါမလာတဲ့ပုဂ္ဂိုလ်ဆွမ်းအားနာမကြဖြစ်လာတဲ့ပုဂ္ဂိုလ်မျိုးမှန်ပါပါဗျာဒီကနေ့အမိဝမ်းထဲမှာမျက်စိပါပြီးမှပြတ်သွားတဲ့ပုဂ္ဂိုလ်ရှိသေးတယ်နားကြားပြီးမှတခုခုကြောင့်ပိုးကြောင့်ပဲဖြစ်ဖြစ်ဘာကြောင့်ပဲဖြစ်ဖြစ်တခုခုကြောင့်နားပြန်ပြတ်စီးသွားတဲ့ပုဂ္ဂိုလ်အဲ့ဒါမျိုးကြတော့ဒီပရိသေမဟုတ်ဘူးနော်မှန်ပါပါဗျာခုနကနားဖြစ်နိုင်လောက်အောင်မျက်စိပါလောက်အောင်ကုသိုလ်ကအာမကောင်းသည့်အတွက်ကြောင့်သူ့ရဲ့အကျိုးကလည်းခန့်ညံ့ညံ့သူ့မှာဆိုတော့ပဲစိတ်လေးတွေဆိုတော့ပဲပင်ကပြီးတဲ့ပဲစိဟာအောင်တဲ့ပဲစိရှိတယ်လို့မအောင်တဲ့ပဲစိရောမရှိဘူးလားရှိပါရဲ့ဗျာမျိုးစိတွေလိုက်ကြည့်မအောင်လို့ရှိရင်ရှုပ်လုံးလုံးလေးဖြစ်တယ်နော်မှန်ပါဗျာတို့မို့ပိုးချနေတဲ့ပဲစိလေးနဲ့ချက်နိုင်မှန်ပါဗျာအဲ့ဒါမျိုးလိုပဲကုသိုလ်ကံစွမ်းအားမကောင်းဘူးဆိုလို့ရှိရင်ရလာတဲ့မျိုးစိလေးနဲ့တူတဲ့ဝိပဿစိတ်ဟာတခါတလေအောင်မြင်မဖြစ်ဘူးမအောင်မြင်ဘူးလို့ပြောရမှန်ပါဗျာမအောင်မြင်လို့ရှိရင်ပြီးပြီးပြင်းပြင်းဖြစ်မလားဟုတ်ကဲ့ဖြစ်တယ်ပါအောင်မြင်တဲ့မျိုးစိတ်ကြမှာပြီးပြီးပြင်းပြင်းဖြစ်လာမှန်ပါပါအေးလူချင်းတူပေမဲ့လို့
အတိညာပါတဲ့တရေစိတ်က၄ခုအတိညာမပါတဲ့တရေစိတ်ကအဲ့ဒါကထက်လိုက်လို့ဆိုရင်၅ခု၉ခုရှိတယ်လို့မှန်ပါပါတာမန်လူသားတွေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဘာလို့လဲစိတ်ရှိခုပဲပြောကြပါစို့နော်မှန်ပါပါဗျတာမန်လူသားတွေအတိညာပါတဲ့လူအတိညာမပါတဲ့တရေအဲ့ဒီထဲမှာလည်းပဲအတိညာပါတဲ့၄ခုတွေကနံပါတ်1လားနံပါတ်2လားနံပါတ်3လားနံပါတ်4လားရှိသေးတယ်ကိုယ်ပြချမ်းသာမှုစိတ်ရဲ့စွမ်းအားတွေတုံးနဲ့တူတူမှန်ပါပါဘုရားဆိုတော့ပထမသဘောပေါက်အောင်မာရုပဲစိတ်၈ခုဆိုတာကိုပြောကြည့်ရမာရုပဲစိတ်၈ခုဘယ်ပုံပဲကြီးခွဲတာတော့မေးကြည့်မယ်ဆိုကျမ်းကြီးပုံပြီးတော့ရှင်းပြီးအောင်ပြောမယ်ဆိုရင်အတိညာပါမပါဒီနှစ်ခုကိုပြင်မှတ်လိုက်အတိညာပါမပါဒီနှစ်ခုကိုမှတ်တချို့စိတ်ကအတိညာပါတယ်တချို့စိတ်ကအတိညာမပါဘူးဆိုတော့အတိညာပါမပါဟောနှစ်ခုမရှိဘူးရှိပါရဲ့ဗျအဲ့ဒီနှစ်ခုမှာခံစားချက်နဲ့ထပ်ခွဲလိုက်အတိညာပါတဲ့စိတ်မှလည်းပဲဟုတ်လားဒီဝမ်းသာတဲ့ခံစားချက်ရှိတယ်ဝမ်းသာမှုမပြီးပြင်းတဲ့ခံစားချက်ရှိတယ်အတိညာပါတာလည်းထို့တူပဲဝမ်းသာမှုရှိမရှိနှစ်ခုနဲ့တွဲလိုက်တယ်ခொနကအတိညာပါမပါနှစ်ခုကိုဝမ်းသာမှုထင်ရှားတာမထင်ရှားတာနှစ်ခုနဲ့စာလို့ပြောရင်သောမနတဥပိ္ပခာဒီနှစ်ခုနဲ့မြောက်လိုက်မယ်နှစ်ကိုနှစ်နဲ့မြောက်တော့လောက်ရလေးရတော့အဲ့ဒီလေးကိုမှတခါထပ်မှန်းလိုက်စိတ်ဆွမ်းအားထက်မြက်မှုရှိတယ်ပင်ကိုယ်ကစိတ်ဆွမ်းအားထက်မြက်မှုရှိတယ်မရှိဘူးအဲ့ဒီနှစ်ခုနဲ့ထပ်မြောက်လိုက်လေးကိုနှစ်နဲ့မြောက်တော့ရှစ်အဲ့ဒါကိုမာရစိတ်ရှစ်ခုလို့ခေါ်တာမှန်ပါပါဗျာအခြေခံအားဖြင့်ခွဲတာမှန်ပါပါဒါအလွယ်လေးနဲ့မှတ်ထားဖို့နော်စိတ်မှန်ရင်ခံစားချက်ရှိတာကြီးပဲအဲ့တော့အသိဉာဏ်ရှိတဲ့စိတ်အသိဉာဏ်မရှိတဲ့စိတ်နှစ်ခုကိုခံစားချက်နှစ်ခုနဲ့ညှောက်မယ်ဝမ်းသာတဲ့ခံစားချက်ဝမ်းသာမှုသိမထင်ရှားတဲ့ခံစားချက်သို့မဟုတ်သောမနတဥပိ္ပခာနှစ်ခုနဲ့ညှောက်လိုက်လေးခုဖြစ်တယ်အဲ့ဒါကစိတ်ဆွမ်းအားထက်မြက်မှုရှိမရှိအသင်္ခါရိကတသင်္ခါရိကနှစ်ခုနဲ့ပြောင်းလိုက်လို့ရှိရင်ရှစ်ခုလို့အဲ့ဒါကိုမာဝိပဿနာရှစ်ခုလို့ပြောမှန်ပါပါအခြေခံအားဖြင့်မြောက်ပွားထားတာဘာလို့လဲဆိုစိတ်ဆွမ်းအားဖြင့်တစ်ခုနဲ့တစ်ခုမတူဘူးလေကိနံပါတ်1မာဝိပဿနာကဘာလို့ဆိုလို့ရှိရင်ခံစားမှုကဝမ်းသာတယ်အသိဉာဏ်ရှိတယ်စိတ်ထက်မြက်တယ်ဟောတာနံပါတ်1မှန်ပါပါရသော်ဘုရားအလောင်းပရိသေတွေနေတာအဲ့ဒီနံပါတ်1နဲ့နေတာဘုရားရဲ့ပရိသေစိတ်ကမှန်ပါပါဝန္တာရဲ့ခံစားချက်ကဝန္တာမှုသောမနတနဲ့ရှင်းတယ်အသိဉာဏ်ရှိတယ်ထက်မြက်တယ်ထက်မြက်တယ်ဆိုတာအသင်္ခါရိကတိုက်တွန်းလို့ဆိုနေရတာမဟုတ်ဘူးပင်ကိုထက်မြက်တယ်ဒုတိယမှာကျတော့မထက်မြက်ဘူးလို့ပြောမှန်ပါပါအဲ့တော့မြတ်စွာဘုရားရဲ့ပရိသေစိတ်ဟာပထမမှာဝိပဿစိတ်လို့ဒီလိုမှန်ပါပါအဲ့တော့ကျန်တဲ့လူသားတွေကကျန်တဲ့စိတ်တွေနဲ့ပရိသေနေကြတယ်တခုနဲ့တခုမတူကြဘူးပထမစိတ်နဲ့နေခြင်းနေမယ်ဒုတိယစိတ်နဲ့နေခြင်းနေမယ်တတိယစိတ်နဲ့နေခြင်းနေမယ်သူလုပ်ခဲ့တဲ့ကံရဲ့စွမ်းအားအလျောက်လူတွေဟာဒီတည်းစိတ်ပေါ်ရတယ်လို့ဒီလိုမှန်နော်မှန်ပါပါဗျာကိုကျုပ်ပြီးရဲ့ကံကစွမ်းအားကြီးဆိုလို့ရှိရင်ပထမစွမ်းအားနည်းနည်းရောသွားရင်ဒုတိယအသိဉာဏ်မပါဘူးဆိုရင်တတိယပထမနဲ့ဒုတိယကအသိဉာဏ်ပါတယ်တတိယနဲ့သုဒ္ဓကအသိဉာဏ်ခင်းမဲ့တယ်မှန်ပါပါဗျာဒါသောမနတမှာနော်မှန်ပါပါကဲဝန္တာမှုမထင်ရှားတဲ့ဥပိ္ပခာမှာလည်းပဲထို့တူပဲပထမနှစ်ခုကအသိဉာဏ်ပါတယ်ဒုတိယနှစ်ခုကအသိဉာဏ်မပါဘူးဟောကြည့်အသိဉာဏ်ပါမပါဟာအဓိကအဆုံးဖြတ်ဖြစ်တာမို့ဘုန်းကြီးအသိဉာဏ်ပါတာမပါတာကိုအဓိကဥတည်ပြီးတော့ပြောလိုက်တယ်အသိဉာဏ်ပါတဲ့မာရုပဲစိတ်ရှစ်ခုလေးခုနဲ့ပရိသေနေတဲ့လူရှိတယ်လို့အသိဉာဏ်မပါတဲ့ဉာဏဝိပယုမာရုပဲစိတ်နဲ့ပရိသေနေတဲ့ပုဂ္ဂိုလ်လည်းရှိတယ်။ဘာထူးခြားသွားတယ်လို့ဆိုလို့ရှိရင်အသိဉာဏ်ပါတဲ့ဝိပဿနာလေးခုနဲ့ပရိသေနေတဲ့ပုဂ္ဂိုလ်ဟာတရားထူးတရားမြတ်ကိုကျင့်ကြံကြလို့အထောက်မဲ့ဆိုရင်ဒီဘဝတွေရမယ်။ဘာဖြစ်လို့လဲဆိုအိုင်ဂျီမြင့်နေပေါ့မှန်ပါပါ
သူ့ရဲ့ပင်ကိုတတ္တိတွေစွမ်းရည်တတ္တိတွေအပြည့်ရှိတယ်လို့ပြောတာနော်မှန်ပါပါဗျာသူတရေစိတ်ကိုအပြည့်ပါလာပြီလားတို့တော့မလို့ရင်ဘာမှမရမှန်ပါပါဆိုတော့မျိုးစိတ်လေးကအမှန်ကောင်းတယ်မြေနဲ့ရည်နဲ့ချမဆိုင်ဘူးဆိုမတန်ဘူးအဲ့လားမပေါက်နိုင်ဘူးအပိတ်မပေါက်နိုင်ဘူးမျိုးစိတ်လေးကတော့အောင်တယ်ဟုတ်လားရေမကောင်းဘူးရေမကောင်းဘူးဆိုလဲအပင်ဒီမှာပဲဒါမှန်ပါပါမျိုးစိတ်လေးကောင်းနေတယ်နောက်ထပ်အထောက်ပံ့အကြောင်းတွေလည်းကောင်းနေမယ်ဆိုရင်သိကြီးထွားတဲ့အပင်ကြီးတစ်ခုဖြစ်နိုင်တယ်ပေါ့မှန်ပါပါအေးတို့တူရဲ့ဒီအသိဉာဏ်ပါတဲ့ပရိသေရိစိတ်၄ခုနဲ့ပရိသေရိနေတဲ့ပုဂ္ဂိုလ်ကိုတိရိပုဂ္ဂိုလ်လို့ခေါ်ကြတယ်မှန်ပါပါဘာလို့လဲဆိုဉာဏ်ပါလို့အလောဘအဒေါသအမောဟဒီဟာကိုဟိတ်လို့ခေါ်တာဟိတုအဲ့တော့ဟိတုကိုဟိတ်လို့ပြန်လာတာတိရိပုဂ္ဂိုလ်ဆိုတာအသိဉာဏ်ပါတဲ့ပရိသေရိစိတ်နဲ့ပရိသေရိနေတဲ့ပုဂ္ဂိုလ်ကိုပြောတာနော်မှန်ပါပါဗျာအသိဉာဏ်မပါဘူးလို့ဆိုလို့ရှိရင်အလောဘအဒေါသနှစ်ခုရဲ့ဖြစ်လို့ဒွိဟိတ်ပုဂ္ဂိုလ်ဒွိဆိုတာနှစ်ဒွိဟိတုကအဲ့ဒီဒွိဟိတုကပုဂ္ဂိုလ်ဟာတဲ့ဒီဘဝတရားတော်ကျင့်ဒီဘဝမှာသူအဆင့်မီမရဘူးမှန်ပါပါကျင့်သည့်အတွက်ကြောင့်အကျိုးမဲ့တော့မဖြစ်ဘူးနောက်ဘဝအတွက်သူကထောက်ကူရအများကြီးရတော့မယ်လောက်တာတော့အကျိုးမဲ့ပဲဖြစ်ဘူးအဲ့တော့ဒီဘဝမှာအောင်မြင်နိုင်တော့သူ့မှာစွမ်းရည်တတိမပြည့်ဘူးလို့ပြောတာနော်မှန်ပါပါလုံးသည့်အတွက်ကြောင့်သူ့အကျိုးမရဘူးမဟုတ်ဘူးကျိုးရတချို့အချိန်နဲ့ငါတို့ကဘူးခဲ့တယ်ဒီဘဝတရားထုတ်နေလို့ငါကပဲမထုတ်ဘူးဆိုတော့ပိုးဆိုးသွားမှာပေါ့မှန်ပါပါလုံးနေလို့ရှိရင်စွမ်းရည်တတိတွေတက်လာမှာပဲဟာမှန်ပါပါဝိရိယအကျိုးနဲ့စွမ်းရည်တတိတွေတက်လာပြီးတော့နောက်ဘဝကျဆင်းရဲနဲ့စီရောက်သွားတာပဲဟာမလုပ်ဘူးဆိုရင်ဒီအဆင့်အတက်မှာမဟုတ်ဘူးဟုတ်လားမှန်ပါပါအေးလည်းတော့လို့ဉာဏ်ရည်ချက်မြက်တဲ့ပုဂ္ဂိုလ်တွေဘောရမြတ်စွာဘုရားလက်ထက်ကဉာဏ်တာတို့ဒီအနာဂါတို့သဂရဂါတို့သောတာပန်တို့ဖြစ်သွားတဲ့ပုဂ္ဂိုလ်တွေဟာဟောဒီဉာဏ်ပါတဲ့ပရိသေစိတ်နဲ့ပရိသေနေသွားတဲ့ပုဂ္ဂိုလ်တွေရှိတယ်ဟုတ်ပါပါဗျာအဲ့ဒီပုဂ္ဂိုလ်တွေကျတော့တရားနာတရားအထုတ်ပြီဆိုလို့ရှိရင်လုံးရင်လုံးတော့ဘာလို့အခြေခံကောင်းတာလုံးရင်လုံးတော့သူတို့မှာအောင်မြင်မှုတွေရရှိသွားတယ်စံတရားတွေရနိုင်တယ်မတရားတွေရနိုင်တယ်ဒီအခြေခံစိတ်ကလေးကဉာဏ်ပါတဲ့တရေစိတ်နဲ့ဉာဏ်မပါတဲ့တရေစိတ်လေးဟာဘယ်သူကနေပေးအပ်လိုက်ကြတော့ဆိုအတိတ်ကံကနေပေးရလိုက်တာအဲ့ဒါကိုပရိစ္ဆေသမုပ္ပါဒ်မှာသင်္ခါရပစ္စယဝိညာဏလို့ခေါ်တာနော်မှန်ပါပါအကြောင်းသင်္ခါရကြောင့်ဒီလိုစိတ်ပေါ်လာတယ်ဘုန်းကြီးတို့ငွေရပါဆိုတာအဲ့ဒီစိတ်ကလေးကိုမှန်ပါပါလူတယောက်တည်းမှာတရေစိတ်ကရှိခုတည်းကတစ်ခုပဲဖြစ်ရနော်မှန်ပါပါအဲ့ဒီတစ်ခုလေးကိုပဲစပါလို့ဘုန်းကြီးတို့တွေအကောင်းဆုံးရွေးချယ်လိုက်လို့ရှင်ဒါဖြစ်ပထမမဟာဝိရစိတ်တစ်ခုရွေးကြည့်ရအကောင်းဆုံးပဲရွေးတာပေါ့ရွေးတာတော့နော်မှန်ပါပါပထမမဟာဝိရစိတ်နဲ့ပရိသေတွေနေတယ်ဆိုလို့ရှင်ဒီတစ်သက်လုံးဘဝင်စိတ်ဟာလည်းဒီစိတ်ပဲမှန်ပါပါနောက်ဆုံးသေတော့လည်းဒီစိတ်နဲ့ပဲသိမှာစပြီးတော့မိခင်ရဲ့ဝမ်းနဲ့ပရိသေနေလိုက်တာသူကကံကနေထုတ်လုပ်လိုက်တာလို့ဒီလိုမှကံကထုတ်လုပ်လိုက်တော့ဘုန်းကြီးတို့ရဲ့ဘဝအစဟာသောမနတသဟကုဉာဏတံပယုအသင်္ခါရိကလို့ဆိုတဲ့မဟာဝိပဿစိတ်ကလေးပေါ်လာတယ်သင်္ခါရပစ္စယဝိညာဉ်အဲ့ဒီစိတ်လေးဟာပရိသေအခိုက်ကလေးမှာကိုသူ့ရဲ့ဆောင်ရွက်ချက်လောက်ကင်မှုကိုကြည့်ပြီးတော့သူ့ကိုပဋိသန္ဓေလို့နာမည်တက်လိုက်တာအဲ့ဒီစိတ်လေးကလည်းဖြစ်ဒီပြက်ချုပ်သွားတာမှန်ပါပါဖြစ်ပြီးပြက်သွားတာပဲဒါရှောက်သူပြက်သွားရင်နောက်ထပ်ပြီးတစ်ခုပေါ်လာသူပြက်သွားတဲ့နေရာမှာကံရဲ့ဆွမ်းအားနဲ့ထပ်ပေါ်တယ်သူကတခါနဲ့ပြက်သွားတာမဟုတ်ဘူးဒုတိယပေါ်လာတဲ့စိတ်ကလေးကြတော့ဘဝင်စိတ်လို့ခေါ်တယ်မှန်ပါပါနောက်ထပ်ပေါ်လာတဲ့အကုန်လုံးဘဝင်နဲ့မသိမချင်းဘဝင်လေးကြီးပဲမှန်ပါပါနောက်ဆုံးဖြစ်မဲ့စိတ်ကြီးဒီဘဝမှာနောက်ဆုံးစိတ်လို့ပြောမယ့်ဟာလေးကြတော့သုတိလို့ခေါ်တယ်။အဲ့တော့မွေးတော့လည်းဒီစိတ်ပဲသေတော့လည်းဒီစိတ်ပဲဂျားထဲမှာအိတ်နေတဲ့အခါလည်းဒီစိတ်ပဲဝိသိစိတ်တွေမဖြစ်တဲ့အခါလည်းဒီစိတ်ပဲဒီစိတ်တွေရဲ့ဒီစိတ်ကလေးတွေကပစ္စုပန်ဘဝရဲ့အခြေအနေကိုဘာမှမသိဘူးသူကဟုတ်ကဲ့မှန်ပါပါဗျာဘာ
ဘာမှမသိမျက်စိကမြင်တာလည်းသူမသိနားကကြားတဲ့အာယုံနဲ့လည်းမဆက်သွယ်ဘူးနှာခေါင်းကနတ်နဲ့အနံနဲ့လည်းအနတ်နဲ့လည်းသူမဆက်သွယ်ဘူးလျှာကရတဲ့အရာသာအာယုံနဲ့လည်းသူမဆက်သွယ်ဘူးခန္ဓာကိုယ်လာထိလို့ထိတဲ့ဘုရားဘာအာယုံနဲ့လည်းသူမဆက်သွယ်ဘူးစိတ်ကူးစိတ်တန်းနဲ့လည်းသူမဆက်သွယ်ဘူးဒီတရေစိတ်လေးနဲ့ပရိသေရိစိတ်ဘဝေစိတ်သုတိစိတ်ဒီစိတ်ကလေးတွေဟာရာသက်ပံကတစ်ခုဖြစ်ပြီးဖြစ်လိုက်နောက်တစ်ခုပေါ်လာလိုက်ဖြစ်လိုက်နောက်တစ်ခုပြတ်သွားလိုက်နောက်တစ်ခုပေါ်လိုက်ပြတ်လိုက်နောက်တစ်ခုဒီအစဉ်ကြီးဖြစ်ပြအစဉ်ကြီးနဲ့သူကသွားနေမှာနောက်ဆုံးသုတိစီအောင်သူကသွားနေမှာမရဘူးလားမှန်ပါပါဗျာဘုသူစွမ်းအားနဲ့သွားတာလဲဆိုကံရဲ့စွမ်းအားနဲ့သွားနေတာမျက်စိနဲ့ကြည့်တဲ့အာယုံရဲ့စွမ်းအားမပါဘူးနားထောင်တဲ့အတန်ရဲ့စွမ်းအားမပါဘူးဘုသူစွမ်းအားမှာဒီပစ္စုပန်အာယုံတွေလည်းသူတစ်ခုမှမသိဘူးဒီစိတ်ကဒါပေမဲ့သူကဘာနဲ့ဘုသူသိနေတယ်လို့ဆိုမသိခင်လေးမှာလူတွေမသိခင်လေးမှာအိမ်မက်လူလေးတွေမတက်တယ်မရဏတဏ္ဍဇောလို့ခေါ်တယ်သေကံလေးမှာစောနေတဲ့ဇောကိုမရဏတဏ္ဍဇောလို့အဲ့ဒီသေကံလေးဖြစ်တဲ့စိတ်ကလေးထဲမှာအာယုတစ်ခုပေါ်လာတယ်ဘုသူကြောင့်ပေါ်လို့ကံရဲ့စွမ်းအားကြောင့်ပေါ်တယ်လူပြေဖြစ်မယ်ဆိုလို့ရှိရင်ဆိုတော့ဒီအိမ်ကိုငွေတော့မယ်ဆိုလို့ရှိရင်မသေးခင်လေးသင်ငယ်စောနဲ့မျောနေတဲ့အချိန်လေးမှာဟုတ်လားအိမ်ကြီးကဝင်းကြီးနဲ့ခြံကြီးနဲ့ဥယျာဉ်နဲ့တိုက်ကြီးနှစ်ထပ်တိုက်ကြီးဒီကလေးလေးမှာသူကအဲ့ဒီအိမ်ထဲရောက်သွားပြီးအိမ်ပေါ်တက်သွားဟာဒီလိုအိမ်မက်မဲ့ပြီးသူတည်သွားစိတ်ထဲမှာမြင်ပြီးတော့တည်သွားရင်သူအဲ့ဒီအိမ်မှာဖြစ်မှာပဲသိချင်ကောင်းတာလေးပဲပြောကြရအောင်နော်မှန်ပါပါမိဘနဲ့ဆင်းသွားတာအိမ်မက်မဲ့ရင်ကတော့အဲ့ဒါငယ်တဲ့ရောက်သွားတယ်နော်မှန်ပါပါတော်ရင်းရောက်ပြီးတော့တရိစ္ဆာန်တွေဈာရောက်နေရင်တော့အဲ့ဒီကောင်မျိုးဖြစ်ပြီးတော့အောင်းနေပြီတော့မှန်ပါပါဒီပုံစံနဲ့ဒါကိုကမ္မနမိတ်ဂတိနမိတ်လို့ခေါ်တယ်မှန်ပါပါအဲ့ဒီအာယုနမိတ်တွေတစ်ခုခုဖြစ်တာအဲ့ဒီကမ္မနမိတ်ဂတိနမိတ်ဆိုတဲ့ဒီအာယုနမိတ်သုံးခုတွေကတစ်ခုခုကိုအာယုပြုပြီးတော့ဟောဒီပရိသေရိစိတ်တွေဟာမသိခင်ထင်ခဲ့တဲ့အာယုရဲ့စွမ်းအားနဲ့သူတို့ကသွားနေကြတာတည်တည်ကြည့်တယ်သူအပြောင်းအလဲမရှိဒါကိုတဝါတာလို့ခေါ်တာမှန်ပါပါပြောင်းမြင်လို့မရဘူးနော်မှန်ပါပါလုံးဝပြောင်းလို့မရဘူးဒီဟာပရိသေရိစိတ်ရဲ့ဘဝင်စိတ်ရဲ့သုတိစိတ်ရဲ့ကံကပေးလိုက်တဲ့အတိုင်းတဝါတာလုံးဝပြောင်းမရအဲ့ဒါကိုဝင်လို့ခေါ်တယ်အဲ့ဒီဘဝင်စိတ်ကိုရည်စူးပြီးတော့မြတ်စွာဘုရားဘဂဝတ္တမိဒံမိဂဝေစိတ်တံစိတ်ကလေးဟာဖြူစင်းနေတယ်ဆိုတာဘာအာယုန်နဲ့မှမရောဘူးတဲ့သူပင်ကိုရှိတဲ့အာယုန်လေးနဲ့ပဲနေတယ်လို့ပြောတာနော်မှန်ပါပါဘဝင်စိတ်ကိုပြောနေတယ်လူတွေကတော့ငါဘဝင်ကြတယ်ဘဝင်မကြဘူးဆိုတာကြိုက်တယ်မကြိုက်ဘူးပြောတာအဲ့ဒါဒီဘဝင်ကိုပြောတာမဟုတ်ဘူးနော်မှန်ပါပါသုံးတယ်ဒီဟာမဟုတ်ဘူးသူကမှန်ပါပါစိတ်တိုင်းကြတယ်စိတ်တိုင်းမကြဘူးကိုပြောတာအဲ့ဒါဘဝင်ကြတယ်မဝင်ကြဘူးပြောနေတယ်ဘဝင်ဆိုတာအိပ်ပျော်နေတဲ့အချိန်သိတယ်လားသိပါဘူးဒီအဲ့ဒါဝင်စိတ်ဖြစ်နေတဲ့အချိန်လို့လားမှတ်ပြီပရိသေရိစိတ်လေးဒီနဲ့ဒီစိတ်ကလေးတစ်ခုလည်းပဲပရိသေရိလို့လည်းခေါ်တယ်ဘဝင်လို့လည်းခေါ်တယ်သုတိစိတ်လို့လည်းခေါ်တယ်ဘာကြောင့်ပရိသေရိလို့ခေါ်တယ်လဲဆိုရင်အတိတ်ဘဝနဲ့ပစ္စုပန်ဘဝကိုဆက်ပြီးလို့ပฏิဆိုတာ relinking consciousness လို့အင်္ဂလိပ်လိုပြန်တယ် relink ပฏิဆိုတာတပံတန်မိဆိုတာဆက်ဆက်လိုက်တာဘဝတစ်ခုဘဝဟောင်းနဲ့ဘဝတိတ်ကိုဆက်ပြီးထားတာလို့ဆိုရင်တို့ပြတ်ထွက်သွားမှာမှန်ပါပါသူဝင်လာလို့ဆက်ပြီးသွားတယ်လို့ပြောတာဘဝိဝါဆိုတာကြတော့ဘာကြောင့်လဲဆိုအသက်ရှင်နေဖို့ရတဲ့အကြောင်းဖြစ်တဲ့စိတ်လို့ဆိုဒါလေးရှိနေလို့အသက်ရှင်နေတာဘဝင်စိတ်ကုန်သွားရင်အသက်ရှင်တော့မှာမဟုတ်တော့နောက်ဆုံးကြတော့ဘဝတာတစ်ခုလုံးမှာအပြီးတတ်သွားလို့သုတိလို့ခေါ်လိုက်တာမှန်ပါပါအဲ့တော့ဒီစိတ်ကအသက်80နေရမယ့်ပုဂ္ဂိုလ်ဆိုရင်80ဒီမှာသွားနေမှာပဲဖြစ်တည်ပြည့်နဲ့သွားနေမှာပဲเนาะမှန်ပါပါအေးကောင်းပြီအဲ့ဒီဘဝင်စိတ်ကလေးကိုပဲမနောဒွါရမိုင်းတို့လို့ခေါ်သေးတယ်အဲ့ဒါလေးကိုသတိထားသူကနေပြီးတော့ဒီအခြေခံမရှိဘဲနဲ့လှုပ်ရှားတဲ့စိတ်တွေမပေါ်နိုင်ဘူးဒီဟာအခြေခံလို့ပြောတာเนาะဒါလေးကလည်းမြဲတာမဟုတ်ဘူးသူ့အာရုံနဲ့သူသွားနေတာဒါအကျိုးစိတ်ဝိပဿစိတ်ကဲဝိပဿစိတ်ကိုတစ်ခုခွဲလိုက်ရအောင်
အခြေခံစိတ်တော့ဘဝင်စိတ်ဘဝင်စိတ်ကတစ်ခုအဲ့ဒါကိုပဲအဘိဓမ္မာသင်္ဃာကျမ်းကဝိထိမုတ်စိတ်လို့ခေါ်တယ်ဝိထိမုတ်ဆိုတာအင်္ဂလိပ်လိုပြန်တော့ thought free လို့ပြောတာ process free လို့ပြန်ဖြစ်စဉ်နဲ့မပါဘူးလို့ပြောတယ်မျက်မှောက်ဘဝဒီလက်တွေ့ဘဝအာယုန်နေတဲ့ဖြစ်နေတဲ့ဖြစ်စဉ်နဲ့မပါဘူးတဲ့ process free လို့ဒီလိုတောင်းတာဝိထိမုတ်တာဝိထိဆိုတာစိတ်ဖြစ်စဉ်မုတ်တာဆိုတာလွတ်နေတာစိတ်ဖြစ်စဉ်နဲ့မပါဘူးလွတ်နေတဲ့စိတ်လို့ပြောတာမှန်ပါပါကဲအဲ့ဒီစိတ်လေးကရှိနေတယ်ဆိုတာသူကဖြစ်နေတာလို့ပြောတာနော်မှန်ပါပါဗျ။ဒါပေမဲ့တဏှာအောင်းနေတယ်လို့တော့မထင်နဲ့နော်။သူကလည်းသူ့အကြောင်းလေးနဲ့သူကဖြည့်ပြီးတော့ဒီလိုသွားနေမှာပဲသူကကဲနောက်ကဒီဒါဝိပဿစိတ်ဟာပရိသေစိတ်သုတိစိတ်ဒီတစ်ခုပြီးပါပြီ။နောက်ထပ်ကံတရားကြောင့်အကျိုးပေါ်တဲ့စိတ်တွေရှိသေးတယ်။အဲ့ဒါကိုဒါကပရိသေစိတ်တို့ပရိသေခါမှာကံတရားကစိတ်ကိုထုတ်လုပ်တဲ့အခါမှာနှစ်နေရာထုတ်လုပ်ပရိသေခါမှာထုတ်လုပ်တယ်ပဝတ္တိခါမှာထုတ်လုပ်တယ်ပရိသေခါမှာထုတ်လုပ်လို့ရှိရင်တစ်ခုပဲထုတ်တယ်ပဝတ္တိခါကျတော့တစ်ခုကိုပို့ပြီးထုတ်တယ်ပဝတ္တိဆိုတာပရိသေစိတ်ပေါ်ပြီးတဲ့နောက်သုတိစိတ်ထိဒါတွေကိုပဝတ္တိလို့ခေါ်တယ်မှန်ပါပါအဲ့ဒီကြတော့သူကြတော့ပြင်ပအကူအညီတွေနဲ့ကံတရားကအခြေခံမဲ့ထုတ်လုပ်လိုက်ပြီးတော့ဒီစိတ်တွေဖြစ်ပေါ်လာဖို့ရတဲ့ကမျက်မှောက်ဘဝအာယုအသစ်တွေနဲ့တွဲပြီးမှသူကဖြစ်တာဆိုပါလို့မြင်သိစိတ်စက္ကုဝိညာဉ်စိတ်ကြားသိစိတ်သောတာဝိညာဉ်စိတ်နာမ်သိစိတ်ခန္ဓာဝိညာဉ်စိတ်လယသိစိတ်ဇီဝဝိညာဉ်စိတ်ထိသိစိတ်ကာယဝိညာဉ်စိတ်ကုသိုလ်ရဲ့အကျိုးရှိတယ်အကုသိုလ်ရဲ့အကျိုးရှိတယ်စိတ်ကောင်းလား10ခုစက္ကုဝိညာဉ်တွေသောတာဝိညာဉ်တွေတချို့ကမျက်စိနှလုံးရှိလို့စက္ကုဝိညာဉ်တွေအောင်းမေ့နေတာနော်စက္ကုဝိညာဉ်တွေဆိုတာကုသိုလ်ရဲ့အကျိုးကတစ်ခုအကုသိုလ်ရဲ့အကျိုးကတစ်ခုဆိုပြီးတော့စက္ကုဝိညာဉ်စိတ်နှစ်ခုလို့ပြောတာမျက်စိနှလုံးရှိလို့ပြောတာမဟုတ်ဘူးနော်မှန်ပါပါဗျာမျက်စိနှလုံးရှိလို့ပြောတာမဟုတ်ဘူးအဲ့တော့နားကလည်းနှစ်ဖက်ရှိတော့သောတာဝိညာဉ်တွေဆိုအဲ့ဒါအောင်းမေ့တယ်ခန္ဓာဝိညာဉ်တွေဆိုတော့နှာခေါင်းကနှစ်ပေါက်ရှိရှားကြတော့နှစ်ခွားကအဲ့ဒါမွေမရှိတယ်ကာယဝိညာဉ်တွေကျတော့လည်းမလုံးတရားမရှိတယ်အဲ့ဒါကိုပြောတာမဟုတ်ဘူးမှန်ပါပါဟုတ်ကဲ့မှန်ပါကုသိုလ်ရဲ့အကျိုးအကုသိုလ်ရဲ့အကျိုးအဲ့ဒီနှစ်ခုကိုကြည့်ပြီးတော့နှစ်ခုစီပြောသွားတာမှန်ပါပါကဲကာရဲ့အကျိုးတရားကကိုယ်တိခါထုတ်တဲ့အခါမှာမျက်စိကမြင်တဲ့သိတဲ့စိတ်နှမျိုးထုတ်တယ်အကုသိုလ်တဏ္ဍာတစ်ခုထုတ်တယ်ကုသိုလ်တဏ္ဍာတစ်ခုထုတ်တယ်နားကကြားတဲ့အကုသိုလ်တဏ္ဍာတစ်ခုအကုသိုလ်တဏ္ဍာတစ်ခုတရားကနေတဲ့အခါကုသိုလ်တဏ္ဍာတစ်ခုအကုသိုလ်တဏ္ဍာတစ်ခုနော်လက်ကောင်းမှနမ်းတဲ့အခါလည်းကုသိုလ်တဏ္ဍာတစ်ခုအကုသိုလ်တဏ္ဍာတစ်ခုခန္ဓာကိုယ်ထိတဲ့အခါမှာကုသိုလ်တဏ္ဍာတစ်ခုအကုသိုလ်တဏ္ဍာတစ်ခုဒီပဲစိတ်10ခုဖြစ်သွားဘူးလားဖြစ်ပါပါဗျာနောက်တစ်ခါပရိသေစိတ်မဟာဝိပ္ပတ္ထေကပရိသေစိတ်ကတစ်ခုဩဒီအခါမှာကျတော့ဉာဏ်တွေလည်းထုတ်သေးတယ်သူကဉာဏ်တွေလည်းဖြစ်ပေါ်စေသေးတယ်အဲ့တော့မဟာဝိပ္ပတ္စိတ်ကယုံရတဲ့ချုပ်ကြည့်မယ်ဆိုရင်10ခုလို့ဒီလိုပြောအောင်နော်မှန်ပါပါဒါလူဘဝမှာရနိုင်တဲ့စိတ်တွေကိုပြောတယ်နောက်တစ်ခုဘာတွေထုတ်သေးလို့ဆိုလို့ရှိရင်တံပရိစ္ဆနာဆိုတဲ့တံပရိစ္ဆန်စိတ်တစ်ခုကလည်းကုသိုလ်ကြောင့်ဖြစ်တာအကုသိုလ်ကြောင့်ဖြစ်တာဟုတ်လားလေမြင်သိပြီးတဲ့နောက်မှာအာယုံကိုလက်ခံတဲ့စိတ်ကြားပြီးတဲ့အခါအာယုံကိုလက်ခံတဲ့စိတ်နှာခေါင်းကအနံ့ရပြီးတဲ့အခါအဲ့ဒီအာယုံကိုလက်ခံတဲ့စိတ်တံပရိစ္ဆန်ဆိုတာလက်ခံတယ်တံပရိစ္ဆနာ reception ပေါ့ဟိုတယ်သွားရင် reception ရှိတယ်ပေါ့လားလက်ခံတဲ့နေရာရှိတယ်လေဘလူကဌာနတွေလက်ခံတဲ့နေရာရှိကိုအာယုံဝဲလာရင်လက်ခံတဲ့နေရာရှိရမှာပေါ့မှန်ပါပါစိတ်ထဲမှာလည်းလက်ခံတဲ့စိတ်ကိုတမ္ပရိစ္ဆနာလို့ခေါ်တယ်အဲ့ဒီစိတ်ကလည်းပဲပစ္စုပန်အာယုံခုဘဝမှာတွေ့တဲ့အာယုံတွေနဲ့ဒီကမြင်သိစိတ်ဖြစ်ပြီးရင်ဒီကဖြစ်ကိုဖြစ်အောင်လားကြားသိစိတ်ဖြစ်ပြီးရင်သူလာရမယ်ဟောကိုယ်နဲ့ကံကိုအခြေခံပြီးတော့ထုတ်ထားတဲ့စိတ်ပဲဒီစိတ်က
နန္ဒီစိတ်ရဲ့နောက်မှာသူဆက်လာမယ်လယတိရဲ့စိတ်ရဲ့နောက်မှာသူဆက်လာမယ်ထိတိစိတ်ရဲ့နောက်မှာသူဆက်လာလက်ခံပြီးလို့ရှိရင်ဒီတိုင်းထားမလားလို့ဆိုလို့ရှိရင်စုံစမ်းတဲ့စိတ်တွေကလာလေအဲ့ဒါကိုတန်တိကနာတော့ခေါ်ဘာပဲဖြစ်ဖြစ်ကိုလက်ခံပြီးလို့ရှိရင်ပဋ္ဌာန်းတော်မှာလက်ခံပြီးရင်စိတ်မရှိရေတွက်ရသေးတယ်မဟုတ်လားမှန်ပါပါဗျာအာယုန်တစ်ခုရလာတယ်ဆိုသူကလက်ခံပြီးရင်သူကစုံစမ်းအောင်လေဒါတော့လုံးဆိုတာနော်မှန်ပါပါအာယုန်ရဲ့ဘောကိုစုံစမ်းတဲ့စိတ်ကလည်းခုနလက်ခံပြီးတဲ့နောက်သူကဆက်ပြီးအလုံးလုံးကိုအဲ့ဒီစိတ်ကလည်းပေါ်ပါသေးမှန်ပါပါကဲခြုံပြောမယ်ဆိုလို့ရှိရင်အကုသိုလ်အကျိုးကခုနှစ်ခုရှိအကုသိုလ်ကထုတ်လိုက်တာယတိစိတ်ရဲ့ကြာတိစိတ်ရဲ့နံတိစိတ်ရဲ့လယတိစိတ်ရဲ့ထိတိစိတ်ရဲ့လက်ခံစိတ်ရဲ့စုံစမ်းစိတ်ရဲ့ဟောအကုသိုလ်ကခုနှစ်ခုဖြစ်အကုသိုလ်ရဲ့အကျိုးကအကုသိုလ်ကထုတ်လိုက်တာခုနှစ်ခုကုသိုလ်ကထုတ်တယ်လည်းတော့ဘယ်လောက်ပုံလို့ဆိုကုသိုလ်ကထုတ်တာလည်းဟုတ်လားရှစ်ခုအဲ့ဒီရှစ်ခုကဘာတွေလဲဆိုဒီယတိစိတ်ရဲ့ကြာတိစိတ်ရဲ့နံတိစိတ်ရဲ့လယတိစိတ်ရဲ့ထိတိစိတ်ရဲ့လက်ခံတဲ့စိတ်ကတစ်ခုစုံစမ်းတဲ့စိတ်ကတော့နှစ်ခုဒါပေမဲ့နှစ်ခုဖြစ်သွားတယ်ဆိုလို့ရှိရင်စုံစမ်းတဲ့အခါမှာဝမ်းမြောက်ဝမ်းသာစုံစမ်းတာနဲ့ဟုတ်လားဝမ်းသာတဲ့ဒီခံစားချက်ပါတာနဲ့ဝမ်းသာတဲ့ခံစားချက်ညောနေတာလေအဲ့ဒီနှစ်ခုကြောင့်မို့လို့သူကတဏှိရဏစိတ်ကနှစ်ခုဖြစ်တော့ရှစ်ခုဖြစ်သွားတရားဒီမှာမဟာဝိပ္ပစိတ်ထပ်ထည့်လိုက်မယ်ဆိုရင်ကုသိုလ်ရဲ့အကျိုးက16ခုဖြစ်သွားပါဘူးဟုတ်ပါ16ခုဖြစ်သွားတယ်။ပေါင်းကြည့်လိုက်မယ်ဆိုလို့ရှိရင်လူတွေရဲ့တဏ္ဍာမှာကံတရားကထုတ်လုပ်လိုက်တာဒါလူတွေကိုပြောတာဉာဏ်တဲ့ပုဂ္ဂိုလ်တွေမပြောဘူးလူဘဝပဲပြောတာမှန်ပါပါလူတွေအတွက်သိဖို့ပုံရေးကြည့်တယ်။အကုသိုလ်ကထုတ်လုပ်တာ9ခုကုသိုလ်ကထုတ်လုပ်တာ16ခုပေါင်းလိုက်တော့ဘယ်လောက်ရှိလဲ23အဲ့ဒါကိုကာမဝိဘက်23လို့ပြောတာနော်မှန်ပါပါကာမဝဆရကုသိုလ်ကံကထုတ်လို့တာဒီထဲမှာဇန်နေပါလေနဲ့ဘာမှဆိုင်ဘူးနော်မှန်ပါပါဇန်နေကကျင့်မှရတဲ့စိတ်တွေဒီထဲမှာမပါဘူးအဲ့တော့ဘုန်းကြီးတို့ဘဝမှာဖြစ်နိုင်တာဟောဒီ23ခုဖြစ်နေနော်ဒါမွေးရပါရတဲ့ဟာ23ခုမွေးရပါပါတဲ့ဟာ23ခုမျက်စိတို့နားတို့မွေးရပါလာတယ်လို့ပဲဟောဒီစိတ်ကလည်းပဲဘုံဝင်စိတ်ကနေပြီးတော့ဟောတာဒီပေါ်ဖွားနိုင်တဲ့အနေအထားတွေရှိတယ်ဒါတော့မျက်စိကပစ္စုပန်အကြောင်းမပါဘဲနဲ့သူကမြင်သိစိတ်မဖြစ်နိုင်ဘူးမျက်စိကောင်းရမယ်မြင်စရာအာရုံနဲ့မျက်စိဆုံရမယ်ဆုံလိုက်တဲ့အခါကျတော့မြင်သိစိတ်ဆိုတာပေါ်လာနိုင်တယ်ကံတရားကဘယ်တော့ပဲသူကအချင်းချင်းပဲထုတ်ပေးထားတာစိတ်ကိုပေါ်အောင်လုပ်ပေးထားတာမဟုတ်ဘူးเนาะဆိုတော့စောင်းနှံကြီးအောင်စောင်းအိုးနဲ့စောင်းရိုးကညှိထားမှဖြစ်တော့မှာပေါ့အဲ့ဒါလည်းပဲကံတရားကစောင်းရိုးစောင်းအိုးညှိပေးထားတယ်လို့ပဲလက်ကလေးနဲ့တီးလိုက်တာနဲ့စောင်းနှံတန်တာရထွက်လာမှာပဲအဲ့ဒါလည်းပဲရူပါယုံနဲ့စက္ခုပတာကမျက်စိကမြင်ရတဲ့အစင်းနဲ့စက္ခုပတာကိုဆုံလိုက်တာနဲ့လည်းဟောဒီစိတ်ပေါ်မှာ condition ရောက်ပေါ်အကြောင်းကြောင့်ပေါ်တယ်ဆိုတာပေါ်ပါနော်အတ္တနဲ့နားနဲ့ဆုံလိုက်တော့ရဝိညာဉ်စိတ်တော့ရဝိညာဉ်စိတ်ပေါ်လာတာနဲ့တည်းနဲ့နောက်ကလက်ခံစိတ်တို့စုံစမ်းစိတ်တို့ဆက်ပေါ်လာဆိုင်ရာအကြောင်းတွေကအဲ့လိုဆက်ဒါစိတ်ဓာတ်နိယာမလို့ခေါ်တယ်။ဘာဖြစ်လို့သူတို့ပေါ်လာတော့မမြင်စိတ်ဓာတ်နိယာမစိတ်ဓာတ်နိယာမဆိုတာဘာပြောတာတော့လို့ဆိုလို့ရှိရင်ဖြစ်စဉ်ကြီးတစ်ခုကိုပြောတာ။ The law of nature ဟုတ်တယ်လား။ဟုတ်ပါဘူး။ကဲအဲ့ဒါဆိုလို့ရှိရင်နေလို့ရတယ်ပေါ့။ဘာဖြစ်လို့ဟိုရွေပြီးတဲ့အခါကျတော့မိုးလို့ရောက်ရတာ။မိုးပြီးတဲ့အခါကျတော့ဘာလို့ဆောင်းဝင်လာတာလဲ။ဖြစ်စဉ်ကြီးပဲပေါ့လား။ဘာဖြစ်လို့ဒီမိုးရည်ကြတော့တစ်ပင်တွေကလမ်းဆန်းပြီးတော့အရက်တွေပါလေခါးပါးတွေပင်ကြီးတွေထွားလာတာတော့ဆောင်းကြတော့ဘာလို့ချောက်သွားပြန်တာလဲ။အဲဥဒုနေရမှာပဲ။ဆိုင်ရာဒီ the law of nature ဒီရတဲ့ the law of mind ပဲစိတ်ဓာတ်နေရမှာနေတယ်နော်။ဒီစိတ်ဖြစ်ရင်ဒါဖြစ်ကိုဖြစ်လာအကြောင်းတရားတွေကဒီလိုကျောင်းကြီးယူပဲစိတ်23ခုဖြစ်လာပြီဘုန်းကြီးတို့တန်ခါမှာပစ္စုပန်အကြောင်းတွေကိုငဲ့ပြီးတော့ဖြစ်ကြရတယ်နော်ခုနကပြောတဲ့ဒလိစိတ်ကလေးကတော့ပစ္စုပန်အကြောင်းနဲ့ဘာမှမဆိုင်ပရိသေခါမှာဖြစ်တဲ့ဟာတွေကသူ့ဟာသူအတွင်းငုတ်ပြီးရမ်းနေမှာပဲသူ့ဟာသူဖြစ်နေမှာပဲနော်မှန်ပါပါကဲကောင်းပြီဒီဒလိစိတ်ကလေးနဲ့
အခုဒီဝိပဿစိတ်ကိုနှမျိုးခွဲတဲ့အခြေခံစိတ်နဲ့အဖြစ်ပေါ်စိတ်နှစ်ခုဖြစ်တာဒါကနောက်တစ်ခုကကုသိုလ်ကံကပေးတာလည်းမဟုတ်ဘူးအကုသိုလ်ကံကလည်းပေးတာလည်းမဟုတ်ပဲနဲ့ကံရဲ့အကျိုးမဟုတ်ပဲနဲ့ပေါ်လာတဲ့စိတ်နှစ်ခုရှိသေးတယ်အဲ့ဒီစိတ်နှစ်ခုကဘာကြောင့်ဒီစိတ်နှစ်ခုပေါ်လာတာတော့ကြည့်လိုက်ရင်ဝိတုနဲ့အာယုန်နဲ့တိုက်လိုက်တဲ့စွမ်းအားကြောင့်ပေါ်လာတာဝိတုနဲ့အာယုန်ဆိုတာမျက်စိနဲ့အဆင်းအာယုန်တိုက်တယ်အတန်နဲ့နားနဲ့တိုက်တယ်အနံ့နဲ့နှာခေါင်းနဲ့တိုက်တယ်လျှာနဲ့အရသာနဲ့တိုက်တယ်ခန္ဓာကိုယ်နဲ့ဖုဒ္ဓဘာယုန်နဲ့ခန္ဓာကိုယ်နဲ့တိုက်တယ်ဟောအဲ့ဒါလိုအတိုက်ကြောင့်ပေါ်လာတာစိတ်ကိုအာရုံစမ်းလို့ခေါ်တယ်သူကဘဝစိတ်တွေကိုရက်ကန့်သွားအောင်လုပ်ပြီးတော့အာယုံဘက်ကိုဥလဲပေးတာဒါကြောင့်လို့စာပေကျမ်းကလည်းမှာဘဝံကအာဝတိတိဘဝံကိုဘဝစိတ်တွေကိုအလှည့်အပြောင်းဖြစ်အောင်လုပ်လိုက်တယ်လို့ပြောခုနကပင်ကိုအခြေခံစိတ်ကသူ့အချိန်နဲ့သူသွားနေတာကိုဒီစိတ်ပေါ်လိုက်တာနဲ့အဲ့ဒီဘဝအချိန်ဟာပြတ်တော့ပါစိတ်ဆိုတာနှစ်ခုပြူးမဖြစ်ဘူးဘယ်တော့မှတစ်ခုချင်းပဲဖြစ်လို့ရတယ်အဲ့တော့ဘဝကိုဖြတ်တော့လိုက်တာဒီအာဝဇဏဖြတ်တော့လိုက်တာအာယုံအသိကိုသူကတွေးလိုက်တာအာယုံအသိကိုသူကတွေးလိုက်တာနဲ့တကြိုင်နဲ့ဟောဆိုတော့ရူပယုံကသက္ကုပ္ပဒါရကိုလာပြီးတော့ထိခိုက်လိုက်တာတကားကိုလာခောက်လိုက်တာနဲ့တူတူပဲအိမ်ထဲမှာတကားပိတ်နေနောက်ဘက်ကနေလာပြီးတကားကိုတောက်နဲ့ခောက်လိုက်လို့ရှိရင်ဒီအတွေ့အကြုံပြတ်မကုန်ဘူးလားပြတ်ကုန်တော့တယ်ဘာလို့လို့ဆိုတကားမဖွင့်ဘူးလားအဲ့ဒီအဝဇ္ဇန်ဆိုတာတကားဖွင့်ပေးတဲ့စိတ်ဒီဘက်ကတကားခောက်တဲ့လူကိုတကားဖွင့်ပေးလိုက်တာနဲ့တူတယ်ဖွင့်ပေးလိုက်တဲ့အခါကျတော့မတ္တကြီးရနေတဲ့လူမမြင်ဘူးလားမြင်ပါဘူးအဲ့ဒါသက္ကုဝိညာဉ်စိတ်ဖြစ်တာနဲ့တူတူပဲလာပါလို့ခေါ်လိုက်တာကြတော့တန်တေဆိုင်လက်ခံလိုက်တာနဲ့တူတယ်ဘာကိစ္စလာတော့လို့မေးတာကြတော့တန်တေလည်းနာဩသူပြောတဲ့အတိုင်းသဘောပေါက်တာအေးကိစ္စရှိလို့လာတယ်ဆိုတာသိတယ်အဆုံးဖြတ်ချက်ချတာဝတ်တော်ကော်ဖီလေးပါလေးတူတောက်တာကစောပေါ့ပြီးတော့ပြန်သွားတာတရားရုံပေါ့ဟုတ်ကဲ့ပြန်သွားပြီးနောက်ဘဝင်ပြန်ကြပါတာဖြစ်စဉ်တစ်ခုပဲဒီကိစ္စတွေနဲ့ဒီတိုင်းသွားတာအထူးဆန်းမဟုတ်ဘူးနော်အဘိဓမ္မာဆိုတာလူတွေရဲ့အကြောင်းကိုရှင်းပြနေတာလူတွေအကြောင်းကိုရှင်းပြတယ်ဒီလိုလေးရှင်းလေးနားလည်ရမှာတရားတော်ကတကယ်လက်တွေ့ရှိကိုခေါ်နေတာနော်ဘယ်လိုစကားလုံးတွေကတမျိုးဆိုတော့ကိုယ်လည်းမရင်းနေဘူးပေါ့မရင်းနေတဲ့အခါကျတော့တခြားဟာယူပြောတာဓမ္မရဲ့လို့အဲ့လိုအောင်ပေးရတာပေါ့ဘဟုတ်ဘူးနေစဉ်တွေ့နေတာဒီလိုပြောနေတာနော်ကဲကောင်းပြီဒီလိုဖြစ်စဉ်တွေကကြည့်အာရုံစမ်းဆိုတဲ့စိတ်ကလေးနှစ်ခုရှိတယ်သူကမျက်စိကနှာခေါင်းကဆိုရင်ဓာတ်၅ပေါက်မျက်စိနားနာလျှာကိုယ်လို့ဆိုတာဒါဓာတ်၅ခုလို့ခေါ်တယ်မှန်ပါပါအဲ့ဒီဓာတ်၅ခုမှာတိုက်ခိုက်လာတဲ့အာယုံကိုဥလဲပေးတာကပိဿဓာတ်ဝိဇ္ဇံလို့ခေါ်တယ်မျက်စိနဲ့လည်းမဆိုင်ဘူးနားနဲ့လည်းမဆိုင်ဘူးနှာခေါင်းနဲ့လည်းမဆိုင်ဘူးလျှာနဲ့လည်းမဆိုင်ဘူးကိုယ်နဲ့လည်းမဆိုင်ဘူးမျက်စိလည်းစုံပိတ်ထားတယ်နားလည်းပိတ်ထားတယ်နှာခေါင်းလည်းပိတ်ထားတယ်အကုန်လုံးအဲ့ဒီဓာတ်တွေနဲ့မဆိုင်ဘူးခေါင်းချုပ်ပြီးတက်တွေးနေတဲ့အတွေးကြတော့မနောပါလာလို့ခေါ်တယ်တက်တွေးတဲ့အတွေးအဲ့ကြည့်လေအဲ့လိုတွေးနေတဲ့အတွေးကြတော့မနောလာဝိဇ္ဇံလို့ခေါ်တယ်သူကဟိုမရိယဟာဆိုတာကြည့်မြင်လို့ရသေးတယ်မရိယအတန်နေကြည့်ကြားလို့ရသေးတယ်တွေးလို့ရမရဘူးအဲ့ဒါမနောလာဝိဇ္ဇံတွေးတာသူကတကားဖွင့်ပေးနေတာမရိယအကြောင်းရတယ်မရိယလည်းဘာလို့နေ့ကဟာကိုသူတကားဖွင့်ပေးတယ်စိတ်ကူးလေးမှာဝင်လာသူတကားဖွင့်ပေးလိုက်တယ်ဟောမနောလာဝိဇ္ဇံအခုလောလောဆယ်မျက်စိကမြင်လာတကားဖွင့်ပေးတာပိဿဓာတ်ဝိဇ္ဇံလို့ခေါ်တယ်အဲ့ဒီအဝိဇ္ဇံနှစ်ခုသည်လေဝကုသလနာကုသလကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူးနာသကာမဝိပါဒကံရဲ့အကျိုးတရားလည်းမဟုတ်ဘူးကရိယာတဲ့ function တစ်ခုအလုပ်တစ်ခုကိုသူတို့လုပ်တယ်လို့ပြောတယ်ဘယ်သူရဲ့စွမ်းအားနဲ့သူတို့လုပ်တာလို့ဆိုရင်အာယုံဝတ္ထုတိုက်ခိုက်မှုစုံစည်းမှုရဲ့စွမ်းအားလို့ပဲဒီလိုပြောရဟုတ်ကဲ့အဲ့လိုနဲ့သူတို့ပေါ်လာတယ်ကဲပိဿဓာတ်ဝိဇ္ဇံစိတ်လည်းရှိတယ်မနောဓာတ်ဝိဇ္ဇံစိတ်လည်းရှိတယ်ခုနက23အခုထည့်လိုက်တော့ဘယ်လောက်ရှိတော့မ
25ခုရှိသွားဒါဘုန်းကြီးတို့တွေမွေးရပါစိတ်တွေနော်ဒီစိတ်တွေ89ရဲကမွေးရပါစိတ်ခု25ခုရသွားပြီ မှန်ပါပါဗျာ ကဲအလွယ်တကူအကုသိုလ်စိတ်လေးထည့်လိုက်ပါအောင်12ခုလောဘကြောင့်ဖြစ်တာက10ခုရှိတယ်ဒေါသကြောင့်ဖြစ်တာ2ခုရှိတယ်မောဟကြောင့်ဖြစ်တာ2ခုရှိအကုသိုလ်12ခုထည့်လိုက်25ရဲကိုအကုသိုလ်7နဲ့ထည့်လိုက်တော့ဘယ်လောက်ရှိဘယ်လောက်30ခုနောက်တစ်ခါတခါတရံကျတော့စိတ်ကောင်းနှလုံးကောင်းလေးမွေးလိုက်တဲ့အခါကျတော့မဟာကုသိုလ်စိတ်ရှိခုဆိုတာဖြစ်တတ်သေးတယ်ဒါနကောင်းမှုပြုတဲ့အခါတို့သီလဆောက်တည်တဲ့အခါတရားနာတဲ့အခါဖြစ်လာတဲ့ကဲအဲ့ဒီရှိခုထက်လိုက်45ပါဗျာ ဘုန်းကြီးတို့မွေးရပါစိတ်ဟာ45ခုပဲရှိတယ်တဲ့ မှန်ပါပါဗျာ နေ့စဉ်သွားလာနေတာဟာဒီ45နဲ့ပဲသွားနေတာ မှန် နော် ပါပါဗျာ အသက်ရှင်နေတာ45ထဲမှာအများဆုံးသွားနေတာကတော့ခုနကပြောတဲ့အလုတု12ခုနဲ့ခုနက25ခုနဲ့သွားနေတာများပါတယ် မှန်ပါပါ မဟာကုသိုလ်ဆိုတာတစ်ခါတရံမှဖြစ်တယ်ခုနက10ခုကတစ်ခါတရံမှ sometimes မှန်ပါပါဗျာ နော် မှန်ပါပါ sometimes ကျန်တာတွေကတော့ ever အမြဲတမ်းဖြစ်နေတဲ့ဟာတော့ဒီဘဝမှာ45ပဲရှိတာဟာဘုန်းကြီးတို့တဲ့မှာ45ရှိတာ89ရှိတာမဟုတ်ဘူးကဲစိတ်ကောင်းနှလုံးကောင်းဝင်ပြီးတော့ဇန်တရားတွေအားထုတ်လိုက်ကြပြီဆိုတော့ဇန်တရားတွေအားထုတ်လို့ဗြဟ္မဇန်ရသွားမယ်ဒုတိယဇန်ရသွားမယ်တတိယဇန်ရသွားမယ်သုဒ္ဓဇန်ရသွားမယ်ပိစမဇန်ရသွားမယ်ဆိုရင်ရူပဝဆရာကုသိုလ်စိတ်တွေဖြစ်ပြန်တယ်အဲ့ဒါကရနေတဲ့အခိုက်မှာဖြစ်သွားတာ မှန် နော် ပါပါဗျာ ဒါပေါ်လာပညာသင်လို့တက်လာတာသဘောမျိုးပဲကျိုးစားလို့ရလာတဲ့အားကဝိရပါမဟုတ်ဘူးခုနကဒီလိုရနိုင်တာကလည်းဉာဏ်ပါတဲ့တရေစိတ်နဲ့မှရနိုင်တယ်ဉာဏ်မပါရင်အဆင်မပြေဘူးဝိပဿနာတရားအထုလို့သောတပတိမဲ့ဖို့ရတယ်သဂရာယမဲ့ဖို့ရတယ်နာဂာမိမဲ့ဖို့ရတယ်အရဟတမဲ့ဖို့ရတယ်ဒါတွေကတရားအထုလို့ပေါ်လာတဲ့စိတ်တွေဒါတွေကမွေးရပါလည်းမပါဘူးသူတို့လုံယူလို့ရတာလို့ပြောတယ်လူများလို့ဟောမိဘလက်ထက်ကတရားမှမရှိဘူးသူ့လက်ထက်ကြိုးစားလိုက်တော့သူကဒီချမ်းသာကြီးဖြစ်သွားမဖြစ်ဘူးလား မှန်ပါပါဗျာ သူကအခြေအနေကောင်းတဲ့လူဆိုတော့ဟုတ်လားမိဘလက်ထက်ကတရားမှမရှိဘူးကုန်းကောင်းစရာမရှိလူစင်းရဲဘဝကနေတတိဖြစ်သွားတဲ့လူတွေမရှိဘူးလားဟုတ် မှန်ပါပါဗျာ အဲ့ဒါမျိုးလိုပဲအခြေခံကောင်းအသိဉာဏ်ကောင်းတဲ့ပုဂ္ဂိုလ်တရားကြိုးစားလိုက်တဲ့အခါကျတော့ရလာအခုလည်းဉာဏ်နဲ့ရှင်တဲ့တရေစိတ်ရှိတဲ့ပုဂ္ဂိုလ်တရားဟာဇန်တရားအထုံရင်ဇန်တရားဇန်စိတ်တွေရတယ်ရူပဝဆရာကုသိုလ်ရမယ်အရူပဝဆရာကုသိုလ်ရမယ်ဟောရတဲ့တိုင်းသူ့မှာစိတ်တွေတိုးလာ မှန်ပါပါဗျာ အေးဝိပဿနာတရားအထုတဲ့အခါမှာဇန်တရားဝိပဿနာတရားအထုတဲ့စိတ်တွေကမဟာကုသိုလ်စိတ်တွေကြီးပဲဒီတဲ့စိတ်တွေအထုလို့မရဘူးเนาะ မှန်ပါပါဗျာ အေးဝိပဿနာဆိုတာဟောဒီမဟာကုသိုလ်စိတ်ဉာဏ်တံပယုတ်မဟာကုသိုလ်စိတ်အားလုံးကိုပဲခေါ်တယ်ခြုံပြီးတော့နောက်ဆုံးဝိပဿနာအဆင့်မြင့်သွားလို့ message ပေါ်လာပြီ message ကထုတ်လုပ်တဲ့ပုံစိတ်ပေါ်လာပြီဆိုတာလေကြတော့ဒါကကြိုးစားလို့ရလာတဲ့အကျိုးအမြတ်တွေသာဖြစ်တယ်တဲ့အဲ့ဒီစိတ်တွေကလူတိုင်းမှာရတာမဟုတ်ဘူး မှန်ပါပါဗျာ နေ့စဉ်ဘဝမှာလည်းရှိနေတာမဟုတ်ဘူးပထမဇန်စိတ်ဆိုတာအိတ်နေတော့လည်းရှိနေတာမဟုတ်ဘူးသောတပန်ဖြစ်လို့သောတပန်အတိဖို့စိတ်ဆိုတာအိတ်နေတော့ရှိနေတာမဟုတ်ဘူးကမ္မထမ်းထိုင်တဲ့အခါမှာခုနပေါ်လာတဲ့ဟာလေးကိုပြောတာเนาะ မှန်ပါပါဗျာ ပြောရင်တော့အပေါ်စိတ်တွေလို့ပြောမှာပေါ့ မှန်ပါပါဗျာ တရားထိုင်တဲ့အခိုက်လေးမှာပေါ်လာတယ်တမန်တော်ဝင်စားတဲ့အခိုက်ကလေးမှာပေါ်လာတယ်ရသော်ဘုရားကိုယ်တိုင်ကလည်းနေလို့ရှိရင်တာမန်စိတ်နဲ့ပဲနေ မှန်ပါပါဗျာ ဇာဝင်စားတဲ့အခါမှာဇာစိတ်ဖြစ်တယ်ဖို့ဝင်စားတဲ့အခါမှာဖို့စိတ်ဖြစ်တယ်တာမန်နေတဲ့အခါမှာမဖြစ်ဘူးကဲဒီထဲကကရိယာစိတ်တွေကဘာလို့ဆိုဒါတွေကပုထုဇဉ်နဲ့မဆိုင်ဘူးမဟာကုသိုလ်စိတ်တည်တယ်နဲ့ကိလေသာကုံသွားတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်လို့ရှိရင်တာမန်ပုဂ္ဂိုလ်ရဲ့မဟာကုသိုလ်စိတ်ကိုပဲကိလေသာကုံသွားတဲ့ယဟန္တာပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်လို့ရှိရင်မဟာကရိယာစိတ်ကိုခေါ်လိုက်တာ မှန်ပါပါဗျာ ဒီနေ့ပုဂ္ဂိုလ်တဏ္ဍာမှာဖြစ်တာမဟုတ်ဘူးထို့တူရဲ့ဇာရသွားတဲ့ယဟန္တာပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်တဲ့ရူပဝဆရာဇာစိတ်ကိုပဲရူပဝဆရာကုသိုလ်လို့ရူပဝဆရာကုသိုလ်စိတ်ကိုပဲရူပဝဆရာကရိယာစိတ်လို့ခေါ်လိုက်တာအရူပ
ဆံရပါတာပုထုဇဉ်လို့ဆိုရင်အရူပဝဆရာကုသိုလ်စိတ်ယဟန္တာဖြစ်သွားရင်အရူပဝဆရာကရိယာစိတ်ဆိုလိုတာကကရိယာစိတ်အများအာဝဇံတွေးကတွဲရင်ဉာဏ်နဲ့ကရိယာစိတ်ဒီယဟန္တာတဏ္ဍာမှာဖြစ်တာကိုခေါ်တာမှန်လားပါဗျာဒါဆိုယဟန္တာတဏ္ဍာကြတော့ကိလေသာမရှိတော့တဲ့အတွက်ကြောင့်ကုသိုလ်လို့မခေါ်တော့ဘူးတို့ကုသိုလ်နဲ့အကုသိုလ်ဆိုတာအများအားတိုက်ခိုက်နေရယဟန္တာကြတော့တိုက်ခိုက်เสียလို့လေမလို့တော့မလို့တော့ဒီအတွက်ကြောင့်သူ့ကိုကုသိုလ်ဆိုတဲ့နာမည်မပေးတော့ဘဲနဲ့ကရိယာဆိုတဲ့နာမည်ပေးလိုက်တာမှန်လားပါကရိယာဆိုတာဆောင်ရွက်ရုံတတ်တတ်ပဲအလုပ်ဖြစ်ရုံလေးပဲရှိနေဘာမှကံအရာမပြောင်းတော့ဘူးလို့ပြောတာเนาะမှန်လားပါကံဆိုဒီမှာကိလေသာရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာကံဖြစ်တာကံကစုမိတာကိလေသာမရှိတော့ဘူးဆိုရင်ကောင်းတာလုပ်လေကုသိုလ်ကံမဖြစ်တော့မကောင်းတာကြတော့မလုပ်တော့ဘူးပေါ့မှန်လားပါဗျာအေးကဲဒါချင်းဘုန်းကြီးတို့တွေမှာအကျိုးစိတ်က23မှန်လားပါဗျာအကျိုးစိတ်ကိုအကြောင်းပြုပြီးတော့ဒီဘဝမှာဒါဖြင့်ကုသိုလ်စိတ်နဲ့အကုသိုလ်စိတ်ကဘာကြောင့်ဖြစ်တာအတိတ်ဘဝကကံကြောင့်ဖြစ်တာမဟုတ်ဘူးသူတို့ကြတော့ဘာကြောင့်ဖြစ်တာလို့ဆိုကုသိုလ်စိတ်အကုသိုလ်စိတ်ဟာဘယ်သူကကုသိုလ်ဖြစ်အောင်လုပ်ပေးတယ်လဲဘယ်သူကအကုသိုလ်ဖြစ်အောင်လုပ်တယ်လဲလို့ဆိုရင်အာဝဇံနဲ့ဝုထောမမကံကံနှလုံးသွင်းလိုက်တယ်ယောဂီတောင်းတဲ့ဒီကာရဆိုရင်ကုသိုလ်ဖြစ်သွားမှန်လားပါအာယောဂီတောင်းတဲ့ဒီကာရမသိမတဲ့နှလုံးသွင်းလို့ရှိရင်အကုသိုလ်ဖြစ်တာသူတို့ဟာအဓိကမှန်လားပါဒါကြောင့်လို့ယေကေစီကုသနာဓမ္မသဝိတိယောဂီတောင်းတဲ့ဒီကာရမူလကယေကေစီကုသနာဓမ္မကုသိုလ်တရားမှန်ရရယောဂီတောင်းတဲ့ဒီကာရမူလကမမကံကံနှလုံးသွင်းခြင်းလို့ဆိုရဲယောဂီတောင်းတဲ့ဒီကာရအတားလည်းအကြောင်းရှိကြပါပေကုန်၏တဲ့ယောဂီတောင်းတဲ့ဒီကာရနော်မှန်ပါဗျာမျက်စိကမြင်တဲ့အာရုံပေါ်မှာအသိနဲ့နှလုံးသွင်းတတ်တယ်အကုသိုလ်မဖြစ်အောင်နှလုံးသွင်းတာကိုယောဂီတောင်းတဲ့ဒီကာရလို့ပြောတာနော်မှန်ပါဗျာနားကကြားတဲ့အတန်ပေါ်မှာတက်တဲ့အောင်နှလုံးသွင်းတတ်တယ်နှာခေါင်းကနံတဲ့အနံ့ပေါ်မှာတက်တဲ့အောင်နှလုံးသွင်းတတ်တယ်ဒီလိုနှလုံးသွင်းမှန်လို့ရှိရင်ကုသိုလ်စိတ်ဖြစ်လာတယ်ကုသိုလ်ဇောဆုံးလာတယ်အဲ့တော့ကုသိုလ်နဲ့အကုသိုလ်ဇောလို့မှန်ပထမဆုံးဝိရပါစဖြစ်တာဝိပဿစိတ်တွေဖြစ်တယ်ဝိပဿစိတ်ကလည်း2မျိုးအခြေခံစိတ်နဲ့နောက်မှပေါ်လာတဲ့စိတ်ဝိပဿစိတ်2မျိုးပြီးတဲ့အခါကျတော့အာဝိဇ္ဇံစိတ်2ခုဖြစ်လာတယ်အာယုန်နဲ့ဝဋ္ထုတိုက်ခိုက်မှုကြောင့်ဖြစ်လာတယ်နောက်အာယုန်တိုက်ခိုက်မှုရဲ့အာဝိဇ္ဇံကိုအကြောင်းပြုပြီးတော့ကုသိုလ်ပေါ်တယ်အကုသိုလ်ပေါ်တယ်ဟောမှန်ပါပါဆက်နေတာနော်ဒုဘဝမှာဒီကြည့်ပထမအခြေခံကဘာလို့ဆိုလို့ရှိရင်ပရိသေစိတ်ကံတရားကနေပေးလိုက်တာပရိသေစိတ်ကိုပေးလိုက်တယ်ပေးလိုက်တဲ့အခါကျတော့ပရိသေစိတ်ပေါ်လာတယ်ပေါ်လာပြီးတဲ့နောက်မှာခုနကဩဝတိအခါမှာကံကဆက်ပြီးတော့ထုတ်လုပ်တယ်ဝိပဿစိတ်တွေပေါ်လာဩဝတိအခါမှာဆက်ပြီးထုတ်လုပ်တဲ့အခါကျတော့တောက်လျှောက်တစ်ခါတည်းပုံကြည့်ထုတ်လုပ်တာမဟုတ်ဘူးပစ္စုပန်အကြောင်းတရားတွေနဲ့ပေါင်းပြီးတော့မှထုတ်လုပ်ပေးတာကြည့်လေစက္ကဝိညာဉ်စိတ်ဆိုတာသူကသူမြဲပေါ်နေတာမဟုတ်ဘူးမျက်စိနဲ့ရူပါယုံဆုံလိုက်တဲ့အခါမှာပေါ်လာတာနော်အဲ့ဒါပစ္စုပန်အကြောင်းလို့ခေါ်တယ်အခုလောလောဆယ်အကြောင်းကြောင့်ဖြစ်တာအဲ့တော့လောလောဆယ်အကြောင်းကြောင့်ထုတ်လိုက်တယ်ထုတ်လိုက်တဲ့အာယုံကိုအာဝဇန်ဆိုတဲ့စိတ်ကတိုက်ခိုက်မှုကြောင့်သူပေါ်လာတယ်သူပေါ်လာလိုက်တဲ့အခါမှာယောနိတော်အာယောနိတော်ဆိုတဲ့သူ့ရဲ့ဒီစင်ရင်တွေးမှုပေါ်မှာမူတည်ပြီးတော့ဇောဆောင်လိုက်ရတဲ့ကုသိုလ်ဇောအကုသိုလ်ဇောကုသိုလ်စိတ်အကုသိုလ်စိတ်ဆိုတာဒီလိုဖြစ်သွားတယ်ဒါစိတ်ရဲ့သဘာဝကိုရှင်းပြီးတော့ပြောတာနော်မှန်ပါပါဗျာစိတ်ဆိုဒီမှာအာယုံကိုသိတတ်တဲ့သဘောတစ်မျိုးလေးပဲရှိတယ်ဒါကြောင့်မို့စိတ်ကိုတင့်လို့မှတ်တာမှန်ပါပါအခုလိုခွဲတာဒါဖြင့်စိတ်80ကိုကျေတရား21လို့ခွဲတာဝိပဿစိတ်က23လို့ဘာကြောင့်ခွဲတာတော့လို့ဆိုလို့ရှိရင်အခြေအနေတွေကြခွဲသွားတာရှိဖြစ်ပေါ်တဲ့နေရာမတူလို့ခွဲသွားတယ်ဖြစ်ချိန်မတူလို့ခွဲသွားတယ်ဒီလိုစက္ကဝိညာဉ်စိတ်ဖြစ်ပြီးမှတန်ပိဆိုင်ဆိုတာဖြစ်လို့ရတယ်တန်ပိဆိုင်ဖြစ်ပြီးမှတန်တိရဏဆိုတာဖြစ်လို့ရတယ်ဟောဆက်တဲ့ဒီလိုဖြစ်သွားတာအဲ့လိုဖြစ်ပုံကြီးမတူသည့်အတွက်ကြောင့်အမျိုးအမည်ကွဲပြားခြားနားသွားတယ်သို့သောစိတ်မှန်များသည့်အာယုံကိုသိခြင်းသဘောကတွဲပြီးတခြားကိုဘာမှကောင်းတဲ့ဆိုးတဲ့ဝိပဿနာမဖြစ်ဘူးတဲ့စိတ်ကစိတ်ရဲ့စွမ်းအားဟာတော့ပဲရှိတယ်စေတသိက်တွေနဲ့ပေါင်းတဲ့အခါကျလို့ရှိရင်တော့စိတ်စွမ်းအားတွေဒီတဲ့တိုးတက်လာပါလိမ့်မယ်အဲ့ဒါကြောင့်မို့လို့ဒီကနေ့စိတ်ရဲ့အခြေခံသဘောတရားများကို
ရှင်းလင်းပြီးတော့ဟောကြားလို့စိတ်ကိုလေ့လာသုံးသပ်ခြင်းဆိုတဲ့တရားဒီမှာပဲအကျဉ်းအားဖြင့်ဒီကုန်းချုပ်ပါပြီနောက်ထပ်ဆက်ပြီးတော့လေ့လာကြပါနော်ဒါကြောင့်စိတ်အကြောင်းကိုသိပြီးတဲ့အခါကျတော့တို့ရဲ့တဏ္ဍာမှာတို့ရဲ့နှလုံးသားထဲတို့အုံနောက်ထဲတို့စိတ်ဆိုတာရှိနေတာမဟုတ်ပါလားဆိုင်ရာအကြောင်းတွေကြောင့်ဖြစ်တယ်အကြောင်းမရှိလို့ရှိရင်ဒါတွေဖြစ်เสียအကြောင်းမရှိဘူးအကြောင်းရှိနေခိုင်းတာဖြစ်တယ်လို့ကိုယ်စီသိရှိသဘောကျပြီးတော့လောကမှာတတ္တဝါလို့ခေါ်ကြတယ်ခုမှမရှိဘူးသူဆိုင်ရာအကြောင်းကထုတ်လို့နေတယ်အကျိုးရတာရှိတယ်ဆိုကိုယ်စီသဘောကျပြီးတော့တရားလူတရားမြတ်ကိုမျက်မှောက်ပြုနိုင်ကြပါစေကုန်သတည်းကိတ္တဘုတတ္တဝါများစွာရေရန်ကွာသံသာကြပါစေဒါရီချမ်းဘုံငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေနမောတရံဘိဝေတဝါဒဝိသာသဗ္ဗေတလူခန္ဓာအာဇရမရာတိတိကောနိဗ္ဗာနံယန္တုတာရောဓမ္မောဓမ္မဝါဒတာမောစိတ်တောင်းကြပြောက်ကြည်တရားစင်ကိုဒီလိုဘဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့်ဝိသတာရိပု္ပ္ပာမျက်နှာကိလေသာစိတ်တောက်ဟူသမျှတို့သည်သရဝနာပင်ကြရတွင်ဤမတင်တဲ့ကဲ့သို့ကိစင်လင်းပြောင်းပေမရောက်အောင်ပဲချအပ်ကုန်သည်ဟောတုစင်စစ်မသွေဖြစ်ကြပါစေကုန်သတည်းအာဇရမရအိုခြင်းလည်းကွာနာခြင်းလည်းကင်းသေးလည်းရှင်းပြတော့ဒီဒီဘောမကိလေသာကိုဒုက္ခလည်းကင်းခြင်းရာအစစ်ဖြစ်ပေချတော့နေဗ္ဗာန်နိဗ္ဗာန်ကိုအေးမြတော်သို့သာဝတ္တရားချစ်ခင်စိတ်ကောင်းဝိညာဉ်တော်လည်းများတို့သည်ယန္တုပါရမီအစဉ်စဉ်မြင့်နေနေ၍မလေးပုံသည်ဆက်ရောက်တော်မူကြပါစေကုန်သတည်း